ဘာကြောင့်ဒီအနာဂယဟနာအရိယာသူတော်ကောင်းကြီးတွေကဒီနိရောဓသမဘတ်ကိုဝင်စားကြတယ်လို့မေးရင်ကသမသမပိသံတိတိသင်္ခါရနာပုတိဗေတေဥက္ကန္တိတဝါဒီဒေဝဓမေအစိတကဟုတ်တော်ဝနိရောဓနိဗ္ဗာန်ပတ္တဝဒုက္ခံဝိရိတမတိကသမသမပိသံတိတိအဘဲကြောင့်ဝင်စားကြကုန်သနည်းဟုမူကားသင်္ခါရနာယုံနာဓမ္မသင်္ခါရတရားတို့၏ပုတိဗေတေဖြစ်ခြင်းပြည့်ခြင်းအထု၌ဥက္ကန္တိတဝါညှိငွေတော်မူကြကုန်သည်ဖြစ်၍ဒီဒေဝဓမေမျက်မှောက်သောကိုယ်ရဖြစ်၌ပင်လျှင်အစိတ်တကားဟုတ်တော်ဝါစိတ်မရှိကြကုန်သည်ဖြစ်၍နိရောဓနိဗ္ဗာန်စိတ်စရတိတို့ရဲ့ချုပ်ငြိမ်းမှုခေါ်ဆိုအပ်တဲ့အနုပါတိသေးသနိဗ္ဗာန်ဓာတ်တို့ပတ္တဝါရောက်ရှိ၍နေကြကုန်တဲ့ကဲ့သို့ဒုက္ခချမ်းသာတဝိရိတမှနေတိုင်းကြပါကုန်အဣတိဤသောနှလုံးပိုက်၍သမာပိစံတိဝင်စားတော်မူကြလေကုန်၏သင်္ခါရတရားတွေရဲ့ဖြစ်မှုပြက်မှုအထုကိုလှမ်းပြီးကြည့်နေရတဲ့သိငြင်းငွေသွားတယ်နော်ဒီဟန္တာအရှင်မြတ်များအထုတဲ့ဖြင့်တတ္တဝိဟာရအမျက်မပြတ်နေထိုင်ရနေကြီးဆိုတာကတော့ခန္ဓာ၅ပါးအာယနာ7ပါးဓာတ်7ပါးကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားဆိုတဲ့ဒီနယ်မှာယဟန္တာအရှင်မြတ်တွေကအမြဲတမ်းနေထိုင်ပါတယ်ခန္ဓာ၅ပါးတို့ရဲ့ဖြစ်မှုပြက်မှုအာယနာ7ပါးဓာတ်7ပါးကြောင့်ကျိုးဆက်ပြိဿသမုပ္ပါသဘောတရားတွေရဲ့ဖြစ်မှုပြက်မှုအဲ့ဒီနယ်မှာယဟန္တာအရှင်မြတ်တွေကအမြဲတမ်းနေထိုင်ကြသတ္တဝိဟာရလို့ခေါ်တယ်အဲ့ဒီလိုအမြဲတမ်းနေထိုင်လိုက်တဲ့အချိန်ခါကျတော့အဲ့ဒီအချိန်လေးနှုတ်ပေါ်လေနော်ဉာဏ်နဲ့အချိန်တွေမှာဒီစိတ်စရတိယုတ်တရားတို့ရဲ့ဖြစ်ချင်းပြည့်ချင်းသဘောတွေကိုသာအမြဲတမ်းမြင်နေရတယ်မြင်နေရတဲ့အချိန်ခါကျတော့ဖြစ်နေပြည့်နေတဲ့တရားတွေကိုသာအမြဲမပြတ်တလဇမြင်တွေ့နေရတဲ့အတွက်ညီငွေလာတဲ့ယုံမုံလာတဲ့ဆက်စုပ်လာတယ်မမြင်ကျင်တော့မမြင်ကျင်တဲ့အတွက်ဒီအပြည့်တွေကိုမသိတဲ့အပြည့်တွေကိုမသိတော့ပဲအပြည့်တွေကိုသိနေတဲ့စိတ်စရတိတွေခြုံငိမ့်တဲ့နေရာကိုအနုပါတိတ္တနိဗ္ဗာန်အတ္တလို့ခေါ်ပါတယ်ထိုအနုပါတိတ္တနိဗ္ဗာန်အတ္တကလည်းပြိဋိဘံစံမဝင်စံလို့ရမယ်ပြိဋိဘံကလည်းမစံနိုင်သေးဖြစ်နေတဲ့အာယုသင်္ခါရကမကုန်ဖြစ်နေဒါကြောင့်ပြိဋိဘံမစံမီစံကြမှဒီအနုပါတိတ္တနိဗ္ဗာန်အတ္တတို့ရောက်ရှိနေတဲ့ပုံစံအတိုင်းစိတ်စရတိတွေခြုံငိမ့်ပြီးတော့ဒီအပြည့်တွေကိုမသိတဲ့နယ်ပယ်တွေကိုရောက်နေရရင်သိကောင်းမယ်လို့ဒီလိုနှလုံးပိုက်တော်မူကြဒီယုတ်တရားနံတရားတို့ရဲ့ဖြစ်ပြီးပြက်နေတဲ့သဘောတရားတွေကိုကြည့်နေရဒါကောကညီးဝေလာတဲ့ယုံမုံလာတဲ့ဆက်စုပ်လာတဲ့မကြည့်ရင်ဖြစ်တယ်မကြည့်ခြင်းတဲ့အတွက်ဒီအပြက်တွေဖြစ်ပြက်နေတဲ့သဘာဝတွေကိုသိနေတဲ့စိတ်စရတိတွေချုပ်သွားကြရင်တော့သိကောင်းမယ်လို့ဒီလိုနှလုံးပိုက်ပြီးတော့အနုပါတိတ္တနိဗ္ဗာန်အတ္တဝင်စံနေတဲ့ကဲ့သို့ချမ်းချမ်းသာသာနေထိုင်ခြင်းနဲ့ရည်ရွယ်ချက်ဥတည်ချက်ဖြင့်ဒီနိရောဓသမဘတ်ကိုဝင်စားကြဒီတော့နိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါလေးမှာနည်းနည်းလေးသဘောပေါက်အောင်တော့ထပ်ပြီးပြောမယ်နော်ဘုန်းကြီးတို့ငယ်စဉ်ခါကအောက်သဘောဗတ်စာအုပ်ကလေးထဲမှာပုံပြင်လေးတစ်ခုဖတ်ဖို့တယ်ကျောင်းမီးတွေတွင်တဲ့မှာအလုသမတူကခုကလည်းအမှန်ကျုံနေတဲ့သုံးမိန်းလှဲလေးပေါ့အဲ့ဒီလှဲလေးနဲ့သူတို့ကျောင်းမီးတွေတွင်းနေမှာကျောင်းမီးတွေကိုတည်ယူဖို့ဆောင်ရင်လုပ်ရတဲ့အလုသမတူပဲအလုသမားတွေကဓမ္မတာအလျောက်ဒီလှဲလေးတွေကိုကြောင်မီးတွေထည့်ပြီးတော့ဒီလှဲကိုမျက်နှာချင်းဆိုင်ပြီးတော့တွန်းသွားကြတယ်အလုသမားတအုပ်ကြတော့သူကလဲတွေကိုကြောင်မီးတွေထည့်ပြီးတော့မျက်နှာချင်းဆိုင်မတွန်းမဲ့နောက်ပြန်ဆွဲတယ်ဘေးကရက်ကြည့်နေတဲ့ပုဂ္ဂိုလ်တို့ကဒီအလုသမားကိုသွားပြီးတော့မေးတယ်မိတ်ဆွေကြောင်မီးတွေထည့်ပြီးတော့ဒီလိုတွန်းရတဲ့လုပ်ငန်းရက်ကပို့ပြီးတော့ပင်မလို့လားနောက်ပြန်ဆွဲတဲ့လုပ်ငန်းကပိုပြီးတက်တာလို့ဒီလိုနောက်ပြန်ဆွဲတာလားမေးကြည့်လိုက်တော့မဟုတ်ပါဘူးတဲ့သူဟာဒီကြောင်မင်းသွေးတွင်းမှာအလုတ်လုပ်နေတာ15နှစ်ရှိသွားပြီ15နှစ်လုံးနှစ်စဉ်လောဒီကြောင်မင်းသွေးတွေကိုအများရန်ကြည့်နေရတဲ့အတွက်ကြာတော့ तू မကြည့်ကျင်တော့ဘူးမကြည့်ကျင်တဲ့အတွက်ကြောင်မင်းသွေးတွေကိုမမြင်ကျင်လို့နောက်ခိုင်းပြီးဆွဲနေတာဖြစ်တယ်ဆိုပြီးပြန်အဖြေပေးတယ်နော်အဲ့ဒီပုံစံအတိုင်းပဲဒီအနာဂယဟနာအရှင်မြတ်တွေကလည်းဒီသင်္ခါရတရားတွေရဲ့ဖြစ်ပြီးပြည့်နေတဲ့သဘောတွေကိုသူကနိစ္စပအမြဲလွတ်မြင်နေရတဲ့အတွက်ဒီဖြစ်ပြည့်နေတဲ့သင်္ခါရတရားတွေကိုပဲအမြဲတမ်းထိုင်ပြီးကြည့်နေလေရတဲ့စိတ်ထဲမှာကြီးွယ်လာတယ်စိတ်တတ်ကြည့်လိုက်တော့လည်းဒီသင်္ခါရတရားတွေကဖြစ်ပြီးပြည့်နေတယ်ဗိဓာကြည့်လိုက်လည်းဖြစ်ပြီးပြည့်နေတယ်အတိတ်ကြည့်လိုက်လည်းဖြစ်ပြီးပြည့်နေတယ်အနာဂတ်ကြည့်လည်းဖြစ်ပြီးပြည့်နေတယ်ရုပ်ကြည့်လည်းဖြစ်ပြီးပြည့်နေတယ်နာမ်ကြည့်လည်းဖြစ်ပြီးပြည့်နေတယ်ဘယ်သင်္ခါရတရားကိုမှဆိုကြည့်လိုက်တဲ့ဖြစ်ပြီးပြည့်နေတာအမြဲတမ်းမြင်နေရတော့ကြတော့ကြီးွယ်လာတယ်ရင်းငွေယုံမုန်းတဲ့အတွက်ကြောင့်ဒီဖြစ်ပြမှုတွေကိုသိနေတဲ့စိတ်စိတ်တွေမရှိပဲ
ချမ်းချမ်းသာသာဖြင့်အနုပါတိတေသနိဗ္ဗာန်ဓာတ်သို့ရောက်နေသလိုချမ်းချမ်းသာသာဒီလောကမှာနေထိုင်ရရင်ကောင်းမယ်ဆိုတဲ့ဒီဥဒိချက်ဖြင့်နိရောဓသမဘကိုဝင်စားတော်မူကြခြင်းဖြစ်ပါတယ်နော်အဲ့လိုနိရောဓသမဘဝင်စားတဲ့အပိုင်းမှာဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအဖြစ်ဝင်စားရမလဲလို့မေးရင်တော့ဝိပဿနာမှာ၃မျိုးရှိတယ်သင်္ခါရပရိက္ခဏနကဝိပဿနာသင်္ခါရတရားတွေကိုသိသိပြီးတဲ့အချိန်ခါသင်္ခါရတရားဆိုတာကဒုက္ခသစ္စာတရားသမုဒယသစ္စာတရားအတိတ်အနာဂတ်ပစ္စုပန်ဣဇဒဗိဒဩလာရိကဒုက္ခမဟိနပဏိတဒုရတန္တိကနော်အတိတ်ခန္ဓာ၅ပါးပစ္စုပန်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးဣဇဒခန္ဓာ၅ပါးဗိဒခန္ဓာ၅ပါးဩလာရိကခေါ်တဲ့ယုံကြည်တဲ့ခန္ဓာ၅ပါးဒုက္ခမခေါ်တဲ့သင်္ဝေနုညနေတဲ့ခန္ဓာ၅ပါးဟိနခေါ်တဲ့ယုံညာနဲ့ပဏိတခေါ်တဲ့မွန်မြတ်တဲ့ခန္ဓာ၅ပါးဒုရခေါ်တဲ့အသိဉာဏ်နဲ့ဝေးတဲ့တန္တိကခေါ်တဲ့အသိဉာဏ်နဲ့နီးနေတဲ့ခန္ဓာ၅ပါးအဲ့ဒီ11မျိုးသောအကျဉ်းအဖြစ်ကြီးတဲ့ခန္ဓာ၅ပါးတွေကဒုက္ခသစ္စာတရားကြောင်းကျိုးစေပရိစ္ဆသမုပ္ပါသဘောတရားတွေကသမုဒယသစ္စာတရားဒုက္ခသစ္စာတရားသမုဒယသစ္စာတရားနှစ်ပါးကိုသင်္ခါရတရားလို့ခေါ်တယ်ဆံရအကြောင်းတရားတွေပေါင်းစုပြုပြင်ပေးမှဖြစ်ပေါ်လာရတဲ့တရားတွေဖြစ်ခြင်းကြောင့်သင်္ခါရတရားလို့ခေါ်တယ်ဒုသင်္ခါရတရားတွေကိုဉာဏ်နဲ့ပိုင်းခြားယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတွင်တွင်ဝိပဿနာရှုတဲ့အပိုင်းကိုသင်္ခါရပရိက္ခဏနာကဝိပဿနာလို့ခေါ်တယ်အဲ့ဒီသင်္ခါရတရားတွေရဲ့ဖြစ်ခြင်းပြတာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုတယ်ဖြစ်ခြင်းပြခြင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုတယ်မပြည့်စည်ပဲအခြေခဲအခိုင်မာနှစ်သာရအဖြစ်ကြီးတဲ့အတ္တမဟုတ်တဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုတယ်အဲ့ဒီလိုရှုနေတဲ့ဝိပဿနာကိုသင်္ခါရပရိက္ခဏကဝိပဿနာခေါ်တယ်အဲ့ဒီဝိပဿနာကထက်မြက်တဲ့ပုဂ္ဂိုလ်လည်းရှိတယ်နှုတ်တဲ့ပုဂ္ဂိုလ်လည်းရှိတယ်ထက်မြက်ခြင်းလည်းထက်မြက်ပါစေနှုတ်ခြင်းလည်းနှုတ်ပါစေမက်ဖို့နိဗ္ဗာန်ကတော့ရနိုင်တယ်နော်အဲ့ဒီဝိပဿနာကတစ်မျိုးနောက်တစ်ခုဖလားသမဘတိဝိပဿနာဖလားသမဘကိုဝင်စားခြင်းနဲ့အရိယာတော်ကောင်းတွေကလည်းဒီသင်္ခါရတရားတွေကိုပဲသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်အဲ့ဒီလိုရှုလိုက်တဲ့အပိုင်းမှာတော့ဖလားသမဘကိုဝင်စားခြင်းနေတဲ့သူတော်ကောင်းအဖို့ကဒီဖလားသမဘကိုဝင်စားဖို့ရအတွက်ဒီဒုက္ခသစ္စာသမုဒယသစ္စာအမြင်ရနေတဲ့ယုံနာကြောင့်သင်္ခါရတရားတွေကိုသိသိပြီးတော့ဝိပဿနာရှုရအဲ့ဒီရှုတဲ့ဝိပဿနာကတော့တိတ်ကထက်မြက်မှဒီဖလားသမဘကိုဝင်စားလို့ရတယ်နှုတ်နေလို့ရှိရင်ဖလားသမဘဝင်စားလို့မရနိုင်ဘူးအဲ့ဒီဝိပဿနာကတစ်မျိုးနောက်ဝိပဿနာကတော့နိရောဓသမဘတိဝိပဿနာနိရောဓသမဘကိုဝင်စားနေတဲ့ဝင်စားလို့တဲ့ရည်ရွယ်ချက်ဖြင့်ဝိပဿနာရှုတယ်အဲ့ဒီရှုနည်းကြတော့နာတိတေကနာတိမန္တသိလည်းမထက်ရဘူးသိလည်းမနှုတ်ရဘူးမထက်လို့မနှုတ်လို့တဲ့ဝိပဿနာဉာဏ်ဖြစ်ပါမှဒီနိရောဓသမဘကဝင်စားလို့ရတယ်ဒီတော့ဒီနိရောဓသမဘကိုဝင်စားခြင်းတဲ့ပုဂ္ဂိုလ်ကအနုပုပ္ပနိရောဓလို့ခေါ်ပါတယ်အစဉ်အတိုင်းသမဘတိကိုဝင်စားပြီးတော့ဝိပဿနာရှုရတယ်ဒီတော့ခုနကညကဟောခဲ့တဲ့အဖြူကတိုင်းမယ်ဆိုကြပါစို့နော်အဖြူကတိုင်းမှာပရမဇန်ကနေစပြီးတော့နိဝတဉာဏ်နဲ့ဉာဏဇန်အထိသမဘ7ပါးရှိတယ်အဲ့ဒီသမဘ7ပါးမှာနိရောဓသမဘဝင်စားမယ်ဆိုတဲ့ပုဂ္ဂိုလ်ကဒီသမဘ7ပါးကိုအစဉ်တည်းဝင်စားလိုက်မယ်ဝိပဿနာမရှိဘူးသမထတက်တဲ့နဲ့သွားခဲ့မယ်ဆိုရင်နိဝတဉာဏ်နဲ့ဉာဏဇန်ဆိုင်ပြီးတော့သွားပြီးဆုံးနေလိမ့်မယ်နိရောဓသမဘမကူးနိုင်ဘူးတခါဝိပဿနာတက်တဲ့နဲ့သွားမယ်ဆိုလို့ရှိရင်လည်းဖလားသမဘကိုသွားပြီးဆိုင်သွားလိမ့်မယ်အနာဂံပုဂ္ဂိုလ်ကအနာဂါမိဖလားသမဘယဟန္တာပုဂ္ဂိုလ်ကအရဟတဖလားသမဘသွားဆိုင်မယ်နိရောဓသမဘမကူးနိုင်ဘူးယုဂအနတ္တမမထနဲ့ဝိပဿနာဒီနေရာမှာစုံတွဲပြီးတော့ရှုရပါတယ်ဒီတော့အပြုကတိုင်းပဲဆိုကြပါစို့အပြုကတိုင်းကိုအာယုံယူပြီးတော့ပရမဇန်ဝင်စားလိုက်ပရမဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တလက်စီတင်ပြီးတော့ဝိပဿနာရှုလိုက်တခါဒုတိယဇန်ဝင်စားလိုက်ဒုတိယဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်တတိယဇန်ဝင်စားလိုက်တတိယဇန်နံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်သရုဒ္ဓဇံကိုဝင်စားလိုက်သရုဒ္ဓဇံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုလိုက်အာဂါတနိစေရဏဇံကိုဝင်စားလိုက်အာဂါတနိစေရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာအာဂါတနိစေရဏဇံတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်ပြီးတဲ့အချိန်ခါမှာဝိညာဏိစေရဏဇံကိုဝင်စားဝိညာဏိဇာရဏဇံကိုဝင်စားပြီးတဲ့အခါဒီဝိညာဏိဇာရဏဇံဏတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ပဲဝိပဿနာရှုရပါတယ်အဲဒီလိုရှုပြီးတဲ့အချိန်ခါကျတော့မှ
အာဂိဉ္စဉ္ညာရဏဇံကိုတဆင့်ပြပြီးတော့ဝင်စားရအဲဒီတော့အာဂိဉ္စဉ္ညာရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာဝိပဿနာမကူနဲ့အဲ့ဒီအပိုင်းမှာတော့အာဂိဉ္စဉ္ညာရဏဇံကိုဝင်စားပြီးတဲ့အချိန်ခါမှာအဋိဋ္ဌံ၄ချက်ပြုလို့ရပါတယ်နော်နံပါတ်1အဋိဋ္ဌံကတော့နာနာပတ္တအဝိကောပနမိမိသုံးနေတဲ့ပရိခရာတွေကြောင်းနေတဲ့ပတ်သက်လို့မပြည့်စည်အောင်ဒိဋ္ဌံရရေကြောင့်မပြည့်စည်ပါစေတည်းမီးကြောင့်မပြည့်စည်ပါစေတည်းခိုးသားဓမြဒီဖိယံကြောင့်မပြည့်စည်ပါစေတည်းစသည်ဖြင့်ဒိဋ္ဌံရပါတယ်နော်အဲ့ဒီလိုဒိဋ္ဌံမှုမဖြစ်ခဲ့ဘူးဆိုလို့ရှိရင်တော့ဘာဖြစ်တယ်လဲမိမိကိုယ်ရင်ကနဲ့ဆက်ဆက်နေတဲ့ပရိခရာများကတော့ပြည့်စည်မှုမရှိပါဘူးဘယ်လိုမှပြည့်စည်လို့မရဘူးကိုယ်ရင်ကနဲ့ဆက်ဆက်မှုမရှိတဲ့ပရိခရာတွေဖြစ်ခဲ့မယ်ဆိုရင်တော့ပြည့်စည်တတ်တဲ့သဘောရှိနမူနာလေးဒီနေရာမှာထုံးတစ်ခုထောက်ပြထားတယ်မဟာနာဂမထေရကြီးရဲ့ထုံးပဲမဟာနာဂမထေရကြီးကမိခင်ဥပတိကာမကြီးရှိတဲ့ရွာတွင်းကိုဆုံးခံကြွပါတယ်မိခင်ဖြစ်တဲ့ဒကမာကြီးကလည်းယာကုဆက်ကပြီးတဲ့အခါအရှင်ဘုရားဆွမ်းအတွက်ဒီဆွမ်းစားစရာမှာပဲရွာတွင်းမှာရှိတဲ့ဆွမ်းစားစရာကလေးအဲဒီဆွမ်းစားစရာမှာပဲခိတ္တထိုင်ငတ်ပြီးတော့သတင်းသုံးတော်မူပါဆိုပြီးလျှောက်ထားတဲ့အတွက်ဆွမ်းစားစရာထဲမှာဝင်ပြီးတော့နိရောဓသမဘတ်ကိုဝင်စားတော်မူပါတယ်ရှင်းခေအချိန်ခါတုန်းကတော့ရွာတွင်းဆွမ်းစားစရာတွေမှာခုခေတ်လည်းဒီဟိုကျွန်းမှာတော့ဒီလိုစရာမျိုးတွေရှိနေသေးတယ်လို့ဆိုပါတယ်တရားထိုင်ပြီးနှလုံးသွင်းဖို့ရအတွက်ဒီဆွမ်းစားစရာထဲမှာအခန်းလေးတွေရှိကြပါတယ်အဲဒီကိုယ်ပိုင်အခန်းလေးတပါးတစ်ခန်းစီပေါ့လေအခန်းလေးတွေဝင်ပြီးတော့အချိန်ရတဲ့ဒီဟန်တော်များကမိမိတို့ဆံရသမထဝိပဿနာဘာဝနာတွေကိုရှုပွားကြမမဘတ်တွေကိုဝင်စားကြအဲဒီထုံတန်းစင်လာအတိုင်းမဟာနာဂမထေရကြီးကဒီဆွမ်းစားစရာထဲဝင်ပြီးတော့နိရောဓသမဘတ်ကိုဝင်စားတော်မူပါတယ်ဒါဖြစ်တဲ့နိရောဓသမဘတ်ဝင်စားတဲ့အချိန်ခါမှာခုနကနာနာပတ္တဝိကောပနာခေါ်တဲ့မိမိနဲ့ဆက်ဆက်နေတဲ့ကြောင်းနေပရိခရာတွေကိုမီးမလောင်စေဖို့စတဲ့ဒိဋ္ဌံကျက်တွေကိုမဒိဋ္ဌံဖက်နဲ့နိရောဓသမဘတ်ကိုဝင်စားလိုက်တော့နိရောဓသမဘတ်လည်းဆက်ကြောဘာဖြစ်လာလဲအဲဒီသွန်သားစီရကလေးမီးလောင်ပါလေရောမီးလောင်တဲ့အချိန်ခါကျတော့မိကကိုတော်တွေကအလုံးထပ်ပြီးတော့ပြေးကြတယ်မိမိတို့ရဲ့ပရိခရာလေးတွေယူပြီးတော့ပြေးကြတယ်ဒီမာနကမထေရကြီးကတော့နိရောဓသမဘတ်ဝင်စားနေတဲ့အတွက်ထပ်ပြီးမပြေးမပြေးတဲ့အချိန်ခါကျတော့ရွာသူရွာသားတွေကလည်းဝိုင်းလာပြီးတဲ့အချိန်ခါကြည့်လိုက်တော့ဆွမ်းစားစရကမီးလောင်တာတော်တော်လေးကုန်သွားပြီမထေရကြီးတစ်ပါးဒီထဲမှာငုတ်တုတ်ကြီးထိုင်နေတာကြံနေတော့ဩဒီကတော်ကြီးနဲ့ပြင်းလိုက်တာမီးလောင်တာတောင်ထပ်ပြီးပြေးပေါ်မရဘူးဆိုလူတွေကကဲ့ရဲ့ကြအဲဒီလိုကဲ့ရဲ့နေတော့ပြောကနေကြည့်လိုက်တဲ့အခါကျတော့ရိုးတွေယူပြီးဝိုင်းပြီးမီးတွေပြင်းလိုက်တယ်မထေရကြီးကိုမီးကနက်နက်လေးမှမလောင်ဘူးမငန်းစာလေးတောင်မှမွေးညင်းစတစ်စက်လောက်မီးလောင်တာမရှိဘူးရေတွေနဲ့ဝိုင်းနှိမ့်မထေရကြီးကပိုက်ထားတဲ့အချိန်ရှိတဲ့အချိန်ကကြတော့နိရောဓသမဘတ်မှာထားလိုက်တဲ့အချင်းဟာကြည့်လိုက်တော့ပြည့်စည်နေတာတွေ့တရားဓမ္မတွေကလည်းမထေရကြီးမီးလေးနည်းနည်းလေးမှမလောင်တာကြည့်ပြီးတော့အလုံးအောသွားပြီးတော့သိကြီးညိုကြကြီးညိုတဲ့အတွက်ပန်းနေနဲ့ဝိုင်းပြီးတော့ပူဇော်ကြအဲဒီလိုပူဇော်နေတဲ့အချင်းဟာတွေကနိရောဓသမဘတ်မှာအထမဟာနာကမထေရကြီးကမြင်လိုက်တော့ဘာလုပ်လဲတပံပြန်ပြီးတော့အပင်ကြီးနေဝင်စားပြီးတဲ့အခါပြီးရင်ခုလှိုင်ဆိုတဲ့လှိုင်ကိုတစ်ခုကိုပြန်ပြီးကြွတော်မူတယ်နော်အဲ့ဒီမှာကနန္ဒပတ္တအဝိကောပနမိမိနဲ့ဆက်ဆက်နေတဲ့ပရိခရာတွေကိုမပြည့်စည်ဖို့ရန်အတွက်သူကဒိဋ္ဌံတော်မမူတဲ့အတွက်ဆွမ်းစားစရကလေးမိလောင်သွားခြင်းဖြစ်တယ်အကြွေများဒိဋ္ဌံတော်မူခဲ့မယ်ဆိုရင်အဲ့ဒီဆွမ်းစားစရဒီနိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါမှာဘယ်တော့မှမိမလောင်စိတ်ရဲ့စွမ်းအင်လေးတွေပဲနော်တခါကြီးတွေဒီမကြီးတွေဘယ်လောက်အားကြဖို့ကောင်းလဲကြည်သားနော်နောက်တစ်ခုအရှင်တင်သီဝမထေရရဲ့ထုံထောက်ပြထားပါတယ်ဒီအရှင်တင်သီဝမထေရကတော့ဘယ်မှာလာတယ်လို့ပြီးတော့အရှင်မမောက္ခလကရောမြတ်ကြီးကမန္တကြီးကိုဟောပြတယ်မာရတိတ္တရိယသုတ်တံမှာလာရှိပါတယ်အရှင်တင်သီဝမထေရဆိုတာကတော့ဒီကဘာမှာအကောင်းဆုံးပွင့်ထွန်းတော်မူခဲ့တဲ့ကကုတ္တန္တမြတ်စွာဘုရားရှိပါတယ်ကကုတ္တန္တမြတ်စွာဘုရားရဲ့လက်ဝဲရန်အက္ခတာဝကတပည့်ကြီးတူဖြစ်ပါတယ်ဒီလဝဲရအက္ခတာဝကဒီပီကြီးတို့ဖြစ်တဲ့ဒီအရှင်သင်္သီဝမထေရကနိရောဓသမဘတ်ဝင်စားတဲ့နေရာမှာသူကအလွန်ကျွမ်းကျင်လိမ္မာတော်မူတယ်အချိန်ရတိုင်းလည်းနိရောဓသမဘတ်ကိုဝင်စားတော်မူလိမ့်ရှိပါတယ်ဒီနေ့မှာသစ်ပင်ရင်တပင်အောက်မှာနိရောဓသမဘတ်ဝင်စားတော်မူပါတယ်အဲဒီလိုနိရောဓသမဘတ်ဝင်စားနေတဲ့အချိန်ခါမှာမတိနာမလဲကြတဲ့နွားကြောင်းသားတွေစိတ်ကြောင်းသားတွေလေတော်သမားတွေစတဲ့ပုဂ္ဂိုလ်တွေကမြင်တော့ဩဒီကိုရောကြီးတစ်ပတ်ထိုင်ရက်နဲ့ပြန်တော်မူနေတဲ့အမတန်အောဖို့ကောင်းပါလား
Every load of Bobby, Dore Martin, India, City, Obama, only like a Misho Jack. Misho Vidro, Janwa. Janwa, Jingama, Niroda, the Maba, and Chain Zero, and Jindiwa, Matega, Niroda, the Maba, Matai. Tala, Jingama, Big Bawanji, Gilago. And Madame Bobambo, and Zeno, Yea, need a Miji Migari. Any Miji Miga Boma, and Jindiwa, Matin Shopi, Qualita. Nenema, Bulone, and Chenya, Mashigo. And Jindiwa, Matia. Kana Imao Yosemia that Tangangole. Moyele de Vin Loudon, me long jumbo, Machibu. An ovo Magona, they gone. The Aoyariga Bago, a chicken meat the lelo, may say it, swan in that no? That is why in that illegal the good tenure on the Diana need a breed that is legitimate, legend of Meaula, Yatin and so on, Uzo Tana, I have a count, no? That is the one Matejiga, Gonagano, Matetam. Nana Bada, Avi Gopana, Mimi, Sister, need a break radical, me long jamu, Machio. Daytime of Mamure at Dilopia, no? Todo. Madaytime be made of Mimi and Sister, Lida, we don't know that he break radical. Me long 9 days, so I'm Yosina, Machibu, Tamabaya, so 80, Namadi, we paran, Dilo Kotaba, no? Namadi is trying the Kube. That Nana Bada, Avi Gopana. That did hire, not the good Nabazegaro, Manga, Padi Manana, Mangaroga, Koge, in Niroda, the Mabama, Tabazi, he can. Nabadonga, that who Begodana, Payashin Koromulosi, in Niroda, the Mabama, Tabazi, he looked at. Adilo Madina Gabulosi, Papilla. Mangariga, Kisa Jagushilo, they never Gani Ganga Jagu, your song, the Ashilo. Manga Sulated, and think of Madigura about Johnny. Johnny Masolosi, Nangaroga, Koromure, Digoro Nida, the Maba, when that lives at Ranger, Nangaga, Corello, Cordiello, Kailay, Toimati, Ubezara, the son, Nada Ubeza, Adrilo, Yoga, and Chinkan Jay, did the man needed at the Mavaga and the Lutai, Papilone, Nangaya, a mate, and Nasura, Madame Jinhan. Lado of Yajinga, Koromu solution, Payajin Koromula, Kainsilated, Yahanda, the son, Nada Uza, Adrin Yokan, and needed at the Mavamata. I gave you daytime target solution. Mangaga, and Loshi is running. Labi Cornivo, Malogo, Nidota Maba Mataluya. Payashanga, and Loshi resolution. Labi Cornivo, Malogo, Nidota Maba Matalo, yeah. That's a look at daytime beer. Not the good number, Adana Bracida. And Chingalago, Baitabi, daytime beat the Maba Wizaya. And to the Pingaro. Mimi, are you the Kara? Beijing at the Dan Consumele, Dagoslanda, dear. Bedan consume a Jingagala of Mamma Bido, Yego, Banchabido, they can have it. Konya dead, Yado Afin, Maboja. Zaharari and Son and Badiga, Konya Love, Tida on. Some 10 turning and Son Asilo, Konya dead, Yado Afin, Mabogu, Dilo Damachedo. The naive, the naive, the minute, the Yavian, the Yavian, that is it. Mimi, Janet, Zedelo, Galago, Banchabido, they can have it. Arilo, daytime jet, Lego go. Against the Nayana, Zaman. When Zabilo, Tare, a Chinkama, the Lego, Titan. Arilo daytime video, a Chinkajaro. Against the Nayana, Zango, Piambido, we got an Ashubo, Maluro. Daytime video, the Veneta, Nivadina, and Nayana, Zango, Sebi, when Zalayan. Nivadina, Nayana, Zanzoli, the Jane, not Jane Lock, the Jane Lock, the Jane Lock, Jalakan, and Niro Mother Saint Boy. Since the day, children. Since the day, they told it, since the day, she might, since I'm sitting in. Citizen Yogi chicken, Machino Chokare, Vajane, Ganyon Pita Yogi, Janet, Udu Pita Yogi, Janet, Harajo Pita Yogi, Janet. Raja, the Danaroma, and his own kidney, the Nirada, the Mabadi. Says the day Yogiari Alon Choka Hodala, Mahogu, Yogi Nani Agon Chokla, Machobo, that I say, and his own Kamabat the Kuba, no? Raja, the Paladamabadi, Yogi Nani Agolon Choba, saying Hobama, Mahogu. Adingada, Anita, Paladamaba, I don't get it, Adingada, Anita, Libamara, Yona Machida, Mane, Yona Machida, the Adingada, Anita, Libago, Lanzi needed, Message Position, Machina, she needed, did some of it, and then they quit up, do it, no? Yes, anything come up. The Niroda Damabago, when Zarome, I think come up, Bogo got Patile, when I got Yoga Bibi.
ဒီနိရောဓသမဘဝင်စားတော့မယ်ဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဝင်စားနေပြီဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဝင်စားပြီးပြီဆိုတဲ့စိတ်ထားလည်းမဖြစ်ဘူးဒါပေမဲ့ဒီနိရောဓသမဘကိုဘယ်လိုစိုက်သွားတယ်လို့မေးတော့အထခောတာပုဗ္ဗေတတ္ထစေတံဘာဝိတဟောတိယတန္တရထာယဥပနေတိအဲ့ဒီခုနကဒိဋ္ဌံနဲ့လေးချက်ပဲမိမိက9ရက်ပိုင်းခြားပြီးဒိဋ္ဌံထားရင်အဲ့ဒိဋ္ဌံနဲ့စိတ်ကလေးကနိရောဓသမဘမှာထအောင်စွမ်းဆောင်ပေးတယ်9ရက်ဒိဋ္ဌံထားရင်9ရက်ပြည့်တာနဲ့ထမယ်တဏှာယီဒိဋ္ဌံရင်တဏှာယီပြည့်တာနဲ့ထမယ်2နာရီဒိဋ္ဌံရင်2နာရီပြည့်တာနဲ့ထမယ်1ရက်ဒိဋ္ဌံရင်လည်း1ရက်1မိနစ်ဒိဋ္ဌံလည်း1မိနစ်ပေါ့နော်အဲ့ဒီဒိဋ္ဌံလိုက်တဲ့ဒီစိတ်ကလေးကပဲဒီနိရောဓသမဘမှာထအောင်စွမ်းဆောင်ပေးတယ်ဒီဒိဋ္ဌံလိုက်တဲ့စိတ်ကလေးကပဲနိရောဓသမဘကိုစိုက်သွားအောင်ဒိဋ္ဌံစွမ်းဆောင်ပေးတယ်နော်ကဲနောက်တစ်ခုစိတ်ဓာတ်သူပြတရားကကြီးကဆက်ပြီးတော့မေးပြန်တယ်ပညာဝိရိဒနိရောဓသမပိသန္တတပနာဗန္တိဘိက္ခုနောကတမေဓမ္မပထမနိရောဓတိယတိဝါကာယသင်္ခါရောယတိဝါဝစီသင်္ခါရောယတိဝါစိတ္တသင်္ခါရောပညာဝိရဏတို့ရဲ့ထုတ်ရဖြစ်တဲ့ဒီနိရောဓသမဘကိုဝင်စားတော်မူတဲ့ယဟန်တော်အဖို့ဘယ်တရားတွေကကောင်းဆုံးစချုပ်တယ်လဲကာယသင်္ခါရကအရင်ချုပ်သလားဝစီသင်္ခါရကအရင်ချုပ်သလားစိတ်ဓာတ်သင်္ခါရကအရင်ချုပ်သလားလို့ဒီလိုမေးတယ်ကာယသင်္ခါရဆိုတာကဘာလဲဝင်တဲ့လေထွက်တဲ့လေအသက်ရှူတာကပဲအရင်ချုပ်သလားဝစီသင်္ခါရခေါ်တဲ့ဝိတ္တဝိသရာကပဲအရင်ချုပ်သလားသို့မဟုတ်စိတ်ဓာတ်သင်္ခါရခေါ်တဲ့ပညာဝိရဏတွေကပဲအရင်ချုပ်သလားလို့ဒီလိုမေးတယ်အဲဒီလိုမေးလိုက်တဲ့အချိန်ခါမှာကာမဘူမထေမြတ်ကဘယ်လိုပြန်ပြီးတော့အဖြေပေးတယ်လဲပညာဝိရိဒနိရောဓံသမပိသန္တတခောကာပတိဘိက္ခုနောဝစီသင်္ခါရောပထမနိရောဓတိတတောကာယသင်္ခါရောတတောစိတ်ဓာတ်သင်္ခါရောခေါင်းဆုံးပညာဝိရဏတို့ရဲ့ထုတ်ရဖြစ်တဲ့နိရောဓသမဘကိုဝင်စားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာခေါင်းဆုံးဝစီသင်္ခါရကအရင်ချုပ်တယ်ဒုတိယကာယသင်္ခါရချုပ်တယ်တတိယစိတ်ဓာတ်သင်္ခါရချုပ်တယ်လို့ဒီလိုအခြေပေးတယ်အဲ့ဒီအဖြေကတော့ဘုန်းကသမ္မာပတ်10ပါးကိုနည်းနည်းလေးဝင်စားတတ်တဲ့ပုဂ္ဂိုလ်များသုံးဖို့နားလည်တဲ့ပုဂ္ဂိုလ်များသဘောပေါက်ပါလိမ့်မယ်ဘုန်းကပြောခဲ့ပြီးပြီနိရောဓသမ္မာပတ်ဝင်စားခြင်းနဲ့ဆိုလို့ရှိရင်အကောင်းဆုံးကတိုင်းတစ်ခုခုပေါ့နော်အဖြူဆိုလဲအဖြူပေါ့ဒီကတိုင်းပထမဇန်ဝင်စားရတယ်ပထမဇန်ဝင်စားပြီးတဲ့အချိန်ကမှပထမဇန်မှထပ်ပြီးဒီပထမဇန်နန်းတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရတယ်ဒါကဒုတိယဇန်ဝင်စားရတယ်ဒီဒုတိယဇန်နန်းတရားတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုရပါတယ်အဲဒီလိုအစဉ်အတိုင်းဘုန်းကပြောခဲ့ပြီးပြီဘယ်တိရှုရလဲဝိညာဉ်ဉာဏ်ဇာရဏဇန်တိုင်အောင်ဝိပဿနာရှုရတယ်အဲဒီလိုရှုလာတဲ့အချိန်ခါမှာဒုတိယဇန်ကိုကိုးပြီဆိုတာနဲ့ဝိတ္တဝိသရကပြုတ်ပြီးတော့ကြာမသွားဘူးလားကြာသွားပြီဝိတ္တဝိသရချုပ်တဲ့သတုကဏီပေါ့နော်သတုကဏီမှာဝိတ္တဝိသရချုပ်သွားတဲ့အခါပြုတ်သွားတဲ့အချိန်ခါမှာဒုတိယဇန်ကူးတယ်ဒုတိယဇန်မှာပီတိဒုက္ခဧကဂရခေါ်တဲ့ဇန်က၃ပါးပဲရှိတယ်ဒီတော့ဝိတ္တနဲ့ဝိသရကိုဝစီသင်္ခါရလို့ခေါ်တော့ဝိတ္တဝိသရချုပ်သွားပြီဆိုလို့ရှိရင်ဒီဝစီသင်္ခါရကိုရှိအောင်မလားမရှိတော့ဉာဏ်ဒီစိတ်ကူးမှုကအရင်ဖြစ်စကလုံးအတန်လေးကနောက်မှပေါ်တယ်ဉာဏ်ဒီစိတ်ကူးမှုတွေမရှိတော့ဘူးဆိုရင်စကလုံးအတန်ကောဖြစ်အောင်မလားမဖြစ်တော့ဘူးဒါကြောင့်ဒုတိယဇန်ဝင်စားလိုက်တဲ့အချိန်ခါတည်းကဒီဝိတ္တဝိသရနဲ့ချုပ်သွားတဲ့အတွက်ဝစီသင်္ခါရဟာလည်းဒီဒုတိယဇန်အခိုက်မှာချုပ်သွားပြီနိရောဓသမဘရောက်ပလားမရောက်သေးဘူးနော်ဒါဝစီသင်္ခါရကအကောင်းဆုံးချုပ်တယ်ဒုတိယဘာချုပ်တယ်လို့ပြီးတော့ကာယသင်္ခါရချုပ်တယ်ဘယ်ချိန်ကမှကာယသင်္ခါရချုပ်တယ်လဲသရုပ်ဒ္ဒဇန်စိုက်ပြီဆိုတာနဲ့အသက်မရှိတော့ဘူးနော်ဒါကြောင့်သရုပ်ဒ္ဒဇန်အခိုက်မှာကာယသင်္ခါရမချုပ်ဘူးလားချုပ်သွားပြီနံပါတ်3စိတ်ဓာတ်သင်္ခါရဘယ်ချိန်ကမှချုပ်တယ်လို့ပြီးတော့နေဝတ္တဉာဏဉာဏဇန်သောတစ်ချိန်နှစ်ချိန်ကြပြီးတာနဲ့စိတ်ဓာတ်သင်္ခါရစိတ်စိတ်တွေအကုန်လုံးချုပ်သွားပြီပညာဝေဒနာလည်းချုပ်တယ်စိတ်စိတ်တွေလည်းအကုန်ချုပ်ဒါကြောင့်နံပါတ်3ကစိတ်ဓာတ်သင်္ခါရချုပ်တယ်လို့ဒီလိုပြန်ပြီးတော့အဖြေပေးတယ်နော်ယောယံပတိမတောကာလင်ကတောယောဇာယံဘိက္ခုပညာဝရိဒနိရောဓသမပန္နောဣမေတံကိဏနာကရဏံတိအရှင်ဗျာသေတဲ့ပုဂ္ဂိုလ်နဲ့နိရောဓသမပဝင်စားတဲ့ယဟန်တော်ဘယ်လိုကြွားချချက်ရှိတယ်လဲဒီမေကွန်းတစ်ခုမေးတယ်နော်ယောယံကပတိမတောကာလင်ကတောတန္တာကာယသင်္ခါရနိရောဓပฏิပတ်တတောဝစီသင်္ခါရနိရောဓပฏิပတ်တတောစိတ်ဓာတ်သင်္ခါရနိရောဓပฏิပတ်တတောအာယုပရိခိနောဥဒ္ဓမဥပသန္တာဣန္ဒြိယာနိဝိပရိဘိနာနိသေတဲ့ပုဂ္ဂိုလ်ကတခါကြီးနံပါတ်1
Kaya Denkara correct when the little showed at the Meshu, no? Number 2 was it Denkara? We didn't Wizarale showed it. Number 2, say that Denkara, 60 delay showed it. Number 3, are you breaking a Udamalo correct? Go with that. Zivi generally send no? Yosivida. Yosivida and send a boom with that. Are you correct? Go with that, showed it. Number are you breaking up? Yosivida showed it. Number Udama correct? Go with that, showed it. Number job in reality we break Brina. Yes, the Egina, Gina County, Shaji, Koji, Ajidadile, yes, he got it, choked it. Taga, Dere Boko. Niroda the Maba went there a Boko Jaro, Pelucile. Yosa, Quayan Gabadi, Beku, the Navarita, Niroda the Mabano, Tadabi Gaya Denkara, Niroda, Bidi Batado, was it Denkara, Niroda, Bidi Batado, say that Denkara, Niroda, Bidi Batado. Are you a breaking of Udama Aubatana, Iliani, Way Batanani? Gaji Niroda the Maba went there, Hanoy, Nanamale, nobody at the Majura address, Kaya Denkara showed it. Number 2, which was a Majira address, was it Denkara showed it. Number 2, say that Denkara, this related Majira address, say that Denkara showed it. Number 3, are you a breaking Yok Zividal, cause of other Zividin, Machoku? Papilole, Kamaza Yogi, Televido, DC needed. Not a good number, Nga. Udama correct, Gomwida, Machoku, Shini. Number job in Riani, Webatana. In Riha, alone Jilin Danshini. No, Papilole. In Riha, Jilin Danshimu, are your Nearaga. Gunaga, in Raga, Yesi Aji, Naji, Nakaji, Shaji, Goji, Buimano, no? Eri Aji Daddy. Saya Ioniga, Labi, Yakalade, and Shinkamadi, Ajidadima, what Papilale? Raga Doda Mohazar, and Yajidiga, Labi, Luli, Bijan, no? Niroda the Maba went down in the book with Landama. Di Saya Ioniga, di Ajidadigo, Labi, Yakabu, Sidila, Machiro. Yakabu Machida address, the Ionigo, a junk computer, Dobo, the Ajidadile. Ionia, Yakamugo, and Chikamiro, this related Pimula Sidila, Machiro. Majira address job. Niroda the Maba address ma. They said they did. Show me needed address. Ionia Yakamudiga, Majira address. The any recorded Ajidadi, alone killing Tansini. Pana Ubama Dulelo Miro. Nebura and Jenga Pontani, Jenga Landon Langua, Mandacha, Tontan, Deep Mama, and Yiri, and Yuno, Lincoln. Harry Bonzane, Nirada, the Maba, Moenzare, and Tingama, I am your decade address, Gilida, New and Yiri, Lincoln, do it. The Mango, Jajana, Dogiro, Kariba, Zare, 80, the Kukurema, the Jajalon, Don Tabiro, the direct, Domi, Daisy Taman, so in deep money, alone killing Viro, Manila, killing it. Harry Bonzan, Nirada, the Maba, Akaima, Saya, Ionia, and Yiri, Yakamu, Masiri, address job. In the alone Jilin Dansini, no? Are you correct? Gongwe, it was Sanji, a Gongwe, no? Yosivida Silas. Yosivida Babilo Silelo me, Kamaza Yodi, Machuja. Tajo, and say along ye needed, the Nidoda, the Mabadi, Yodi, a Golon Choda, the Maba Hogla, Mahogu, the Bodu that lady, she have no? Any photo that Machigan, Mahotari, Dara Roman Jogi, Yora, Yungile, Yungali. Yodinani, a golden chogabi, Yogi. Mahobabu, Yodinani, the Mapalaka Mabata, Machoga, Joy, Lemacam, Shabia, they get choked. They get choked as a droga, Belo Jolelo Miro. Do my letter, Magian Dira go, Dido Jor. Letter in the droga, Gangpop. A letter like I bought a book, get the guy, he says, the Yodinani, a golden choker, Pelosi. Mimiro Nila Ayaba, Palada Maba, Tangi, when done needed Pogo, Vega, Pogo, Jim, Yenram, Mimula Miro. Yenire. Duga Palada Mabagoro, when that one kind of Tanai, when that Naiva, when that is one kind of Yodinani, a go choke. And Yodinani, a go choke, and Chobarello, one kind of Dibogo, Tangi, the Maba, when that come, Vega, Pogo, Lanky, Yenram, Mimula. Yenire. Yodinani, a go choke, Hodla Mogula. Hogu, a go Machoku, no?
အရှုကအာယုံဖြစ်တဲ့အသင်္ကရတအငိမ့်တနိဗ္ဗာန်မှာသာယုံနာမရှိတာယုံနာမရှိတဲ့ဒီအငိမ့်တနိဗ္ဗာန်ကိုလှအာယုံယူနေတဲ့ဒီစိတ်စိတ်ကတော့မဖြစ်ဘူးလားဖြစ်တယ်ဘာစိတ်စိတ်တွေလဲမဲစိတ်ဖို့စိတ်မဲစိတ်ဖို့စိတ်ဖြစ်တယ်ဆိုရင်တော့ဒီပိသောကာရခေါ်တဲ့ခန္ဓာ၅ပါးရှိတဲ့နယ်ပယ်မှာစိတ်စိတ်တို့မြည်ဒီဆိုင်ရာဝတ္ထုရုပ်တွေကိုမှီတွယ်ခွင့်ရမှဖြစ်နေတဲ့စွမ်းအားရှိတယ်အ ਨੇ ဆုံးဟရိယဝတ္ထုရှိရမယ်နော်ဒီမဲစိတ်ဖို့စိတ်တွေကဟရိယဝတ္ထုကိုမှီတွယ်ပြီးဖြစ်ပေါ်နေတဲ့အတွက်အရိယဝတ္ထုရုပ်ရှိမှဖြစ်နေတဲ့စွမ်းအားရှိပါတယ်အရိယဝတ္ထုကလည်းအရိယဝတ္ထုတစ်ခုတည်းဖြစ်နေတဲ့စွမ်းအားမရှိဘူးကြံနေတဲ့ယုတ်တရားတွေနဲ့ပေါင်းစပ်မှသာဖြစ်နိုင်တယ်ဘာဖြစ်လို့လဲယုတ်တော့မြည်ဒီတူးချင်းဖြစ်နေတဲ့စွမ်းအားမရှိဘူးကလတ်ခေါ်တဲ့အမှုံအနေနဲ့သာဖြစ်တယ်တစ်ခုချင်းဖြစ်နေတဲ့စွမ်းအားမရှိကြဘူးဒါကြောင့်ဦးဇင်းတို့ဖလားသမဘဟူသည်ယုတ်တွေနာနေအကုန်လုံးချုပ်ထားတော့မဟုတ်ဘူးဒီတော့နောက်တစ်ခုတခါဆက်ပြီးတော့မေးပြန်တယ်သေတဲ့ပုဂ္ဂိုလ်နဲ့ဖလားဒီနိရောဓသမဘဝင်စားတဲ့ပုဂ္ဂိုလ်နဲ့ထူးခြားချက်ကိုမေးပြီးတဲ့အချိန်ခါမှာနောက်တစ်ခုစိတ်ဓာတ်ဒုကျွေတရားကကြီးကဗာဆက်ပြီးလျှောက်ထားတယ်ကထံဘာနာပန္တိတင်ညာဝိရိဒနိရောဓသမဘတ္တိယဥဋ္ဌာဏံဟောတိတင်ညာဝရဏတို့ရဲ့ထုတ်ရဖြစ်တဲ့ဒီနိရောဓသမဘမှာဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအပြင်ထပါသလဲနော်ထပုံစနစ်ကိုမေးကြည့်နာခောကပတိဒီလေကကတ္တဗဆိုတာကတော့အဝတ်မို့တဲ့တေကရုံကြီးတူဖြစ်တယ်ဒီတေကရုံကြီးနဲ့သွားတွေ့ဆုံပြီးပြောဆိုနှုတ်ဆက်ပြီးတဲ့အချိန်ခါမှာစိတ်ဓာတ်ဒုကျွေတရားကကြီးကဗာမေးလေအရှင်ဘုရားဒီတေကရုံအိုးဖြစ်သာသနာမှာဝင်ရောက်ပြီးကြည်ကြံကြုတ်ကိုပွားများအထောက်နေတာနှစ်ပေါင်းဘယ်လောက်ကြာပလဲလို့မေးလိုက်တော့နှစ်ပေါင်း30ရှိပြီကွယ်လို့ပြန်ပြီးတော့အဖြေပေးနော်အဲ့ဒီနှစ်ပေါင်း30အတွင်းမှာနော်နှစ်ပေါင်း30အတွင်းမှာအရှင်ဘုရားဩဒီမနုဿဓမ္မလို့ခေါ်ဆိုအပ်တဲ့လူတို့ရဲ့သာမန်ကုသိုလ်ကမ္မဗရာတရား7ပါးတဲ့လွန်ကဲမြင့်မြတ်နေတဲ့အရိယာအဖြစ်ကိုပြုလုပ်ပေးနိုင်တဲ့သွမ်းအားရှိတဲ့ဉာဏ်အမြင်ဒုတိယဉာဏ်ရရှိပါသလားဆိုပြီးတော့ဒီမေကွန်းမေးကြည့်နော်မေးလိုက်တဲ့အချိန်ခါကျတော့ဘုန်းကအသီလေကကတ္တဗာကြီးကဘာပြန်ဖြေလဲဤမေဟိခောမေကဗတိတိင်္ဂမတေဟိဝတ္တေဟိပပိစီတတနတ္တိကောစီဩဒရမနုဩဒီမနုဿဓမ္မောအလမရိယဉာဏတဒနာဝိသေသောအဓိကတောဖာတုဝိဟာရောဘာပတိတရားကကြီးဣမေဟိကောတိင်္သမတေဟိဝတ္တေဟိအနှစ်30တို့ကာလပတ်လုံးဘာပစီတာသာရှင်အဘသောချင်းကလေးရှိသောမေငါအားကောစီတစုံတစ်ခုသောဩဒီမနုဿဓမ္မောလူတို့ရဲ့ကုသိုလ်ကမ္မဗရာတရား7ပါးတဲ့တာလွန်မြင့်မြတ်သောအလမရိယဉာဏတတနာဝိသေသောအရိယာပုဂ္ဂိုလ်တို့ရဲ့ဉာဏ်အမြင်ဒုကိုအဓိကတော်ရရှိသည်ဖြစ်ပေဘာတုဝိဟာရောချမ်းချမ်းသာသာနေထိုင်ရခြင်းသဘောတရားမြည်သည်နတ္ထိမရှိခဲ့ပါဣညတရာနဂိယသမုန်ိယသပါဝလနိဖောဒနာယသအဝတ်မောခြင်းကရုံကြုံခြင်းထိုင်လိုက်တဲ့အချိန်ကမှမတ်တထလိုက်လို့ရှိရင်ဖင်မှာကတ်နေတဲ့ဖုံလေးကိုခါဖို့ရန်အတွက်ဒေါင်းကြီးလေးကိုကန်ဆောင်ရခြင်းဆိုတဲ့အဲ့ဒီ၃ခုရရှိတဲ့အကျိုးကလွဲ၍နှစ်30အတွင်းကြည်ကြံကြုတ်ကိုပွားများအထုတ်လိုက်တာလူတို့ရဲ့ကုသိုလ်ကမ္မဗရာတရား7ပါးတဲ့တာလွန်မြင့်မြတ်နေတဲ့အရိယာအဖြစ်ကိုပြုလုပ်ပေးနိုင်တဲ့စွမ်းအားရှိတဲ့ဉာဏ်အမြင်တို့တွေတခုမှမရရှိခဲ့ပါဘူးချမ်းသာကြောင်းချမ်းသာစွာနေထိုင်ရခြင်းအကြောင်းဖြစ်တဲ့တရားတို့တရားမြတ်ကိုလည်းတခုမှမရရှိခဲ့ပါဘူးဆိုပြီးတော့ပြန်အဖြေပေးတယ်ဒီမကြီးတွေဒီကကြီးတွေစဉ်းစားကြည့်လိုက်နော်အဝတ်မောပဲနဲ့အပြည့်အထန်နှစ်ပေါင်း30လောက်ကျင့်တယ်အဲ့ဒီကျင့်လိုက်တာမှသူရတဲ့အကျိုးတရားလေးကအဝတ်မောတာတစ်ခုကရုံတုံးနေတာတစ်ခုထားလိုက်တဲ့အချိန်ကမှဖင်မှာကတ်နေတဲ့ဖုံလေးကိုသုတ်ဖို့ရန်အတွက်ခါတွက်ဖို့ရန်အတွက်ဥတောင်းမြည်စည်းလေးတစ်ခုကိုကင်တွယ်ခြင်းဒီ၃ခုဆိုတဲ့အကျိုးလောက်ပဲရတယ်အနှစ်30လောက်တရားအထုတ်တဲ့ဒကာကြီးတွေဒီမကြီးတွေဒီထက်ရှိခြင်းလည်းရှိဟုတ်တယ်မလားအဲ့ဒီအကျိုး၃ခုလောက်ပဲရမယ်ဆိုလို့ရှိရင်တော့တွက်မိပါမလားမတွက်ပြီဘူးတွက်ပုံကြိုက်ပါမလားမကြိုက်ဘူးနော်ဒီတော့ဒီမှာပင်နေတဲ့ဖုံလေးခါတွက်လို့ရရုံတော့အကျိုးပဲရှိတယ်ဆိုလို့ရှိရင်တော့ဒီအကျိုးမျိုးလုပ်ငန်းမျိုးကိုဆက်ပြီးလုပ်ဖို့ကောင်းပါမလားမကောင်းတော့ဘူးနော်ဒကာကြီးလည်းပြန်မယုံမယ်ဒကာကြီးကဘုရားရှင်ရှင်ဂေါတမရဲ့သာသနာတော်မှာဝင်ရောက်ပြီးတရားဓမ္မတွေကြည်ကြံကြုတ်ကိုပွားများအထုတ်တာနှစ်ပေါင်းဘယ်လောက်ကြာပလဲမေးတော့သူကလည်းအနှစ်30ကဲအဲ့ဒီအနှစ်30အတွင်းမှာနော်သူကဆက်ပြီးတော့မေးတယ်ဣမေဟိပါဏတေခပတိတိင်္ဂမတေဟိဝတ္တေဟိအတ္တိကောစီဩဒိမနုဿဓမ္မောအလမရိယဉာဏတဒနာဝိသေသောအဓိကတောဘာတုဝိဟာရောအဲ့ဒီနှစ်30သာသနာမှာဝင်ရောက်ပြီးကျင့်လိုက်လို့ကျင့်လိုက်တဲ့အတွက်ကြောင့်
လူတို့ရဲ့တာမန်ကုသိုလ်ကမ္မပရာတရား7ပါးတဲ့တန်လွန်မြင့်မြတ်နေတဲ့အရိယာတို့ရဲ့ဉာဏ်အမြင်တို့ကိုရရှိပြီးတဲ့အခါချမ်းချမ်းသာသာနေထိုင်နိုင်ခြင်းရဲ့အကြောင်းတရားလေးတွေကိုရရှိပါသလားချမ်းချမ်းသာသာနေထိုင်နိုင်ရလားလို့မေးကြည့်လိုက်တဲ့အချိန်ကကြတော့မှဘာဖြစ်လဲတပည့်တော်ဟာဒီနောပိတိယဗန္တိအဟံယိဗန္တိယာဝတေဝအကင်ကာမိဝေစေဝကာမိဝေစအကုသလေဟိဓမေဟိသာဝိတေကံသဝိစရံဝိဝေကေသပိတိဒုက္ခပရမဇာနာဥပါဒံပိစဝိဟရာမိတပည့်တော်ကလူသမန်တကာတူဖြစ်ပါတယ်နော်တပည့်တော်ဘလောက်အလိုရှိတယ်အလိုရှိသလောက်ပထမဇံကိုဝင်စားပြီးနေထိုင်နေတယ်အလိုရှိသလောက်ဒုတိယဇံကိုဝင်စားပြီးနေထိုင်နိုင်တယ်အလိုရှိသလောက်တတိယဇံကိုဝင်စားပြီးနေထိုင်နိုင်တယ်အလိုရှိသလောက်သရုဒ္ဓဇံကိုဝင်စားပြီးနေထိုင်နိုင်ပါတယ်နောက်တစ်ခုသူကဗန်းဆက်လျောက်ထားတယ်သတိကောပနဟံဗန္တိဘဂဝေတောပုပ္ပေဘဂဝေသတိကောပနဟံဗန္တိဘဂဝေတောပထမတရံကာလံကရိယအနိစ္စရိယံခောပဏိတံယမံဘဂဝဧဝံပြာကရိယနတ္တိတံတံယောဇနာယေနတံယောသတိတံတံယောတောစိတောကပတိပုဏ္ဏဣမံလောကအာကိဉ္စီဟာတိဗန္တိအရှင်ဘုရားသတိအကယ်၍ဟံတပိတော်ဒီဘဂဝတောဘုရားရှင်တဲ့ပထမတရံရှေဥစွာကာလံကရိယအကယ်၍ကွယ်လွန်ခဲ့သည်ဖြစ်အံဘုရားရှင်နဲ့တပိတော်နှစ်ဦးတပိတော်ကဘုရားရှင်နဲ့ကြောက်ပြီးတော့ဘဝတစ်ခုအဆုံးသတ်ပြီးကွယ်လွန်သွားခဲ့မယ်ဆိုရင်နော်ယေနတန်ယောဇနိနာအကျဉ်တန်ယောစဉ်ကြောင့်တန်ယောတော်ရှင်တွဲနေသည်ဖြစ်၍စိတ်တော်ကပတိစိတ်တသူကြတိပုဏ္ဏနောက်ထပ်တစ်ဖန်ဣမံလောကံဤကာမ11ဘောဟုခေါ်ဆိုအပ်တဲ့လောကသို့အာကိစေယပြန်လာလျာဤတန်တန်ယောဇနံထိုကဲ့သို့ကာမဘုံသို့ပြန်လာကြောင်းဖြစ်တဲ့တန်ယောစဉ်တရားမျိုးသည်နတ္တိမရှိသည်သာလျှင်ဒီအတ္တိဧဝံဤသို့လျှင်ယမအကျဉ်စကားကိုဘဂဝါမြတ်စွာဘုရားသည်ဘာပြာကရိယပြောဆိုလျာဤဧတံဤကဲ့သို့ပြောဆိုတဲ့စကားမျိုးသည်နတ္တိကိုမရှိသည်သာလျှင်ဒီဧတံဤကဲ့သို့မရှိခြင်းဒီကအနိစ္စရိယမအံ့ဩလောက်သည်သာလျှင်ဖြစ်ပါပေ၏အရှင်ဘုရားတပည့်တော်နဲ့ဘုရားရှင်နှစ်ဦးရှိတယ်တပည့်တော်ကအရင်ကွယ်လွန်သွားခဲ့လို့ရှိရင်ဘုရားရှင်ကနေတပည့်တော်ကိုပြောလိုက်မယ်စိတ်ဓာတ်သူကြတဲ့ကာကြီးရဲ့တန်တမှဒီကာမဘုံတို့နောက်တပတ်ပြန်လာစေတတ်တဲ့တန်ရောစဉ်ကြွတယ်မရှိတော့ဘူးဆိုပြီးတော့ဒီလိုပြောလိုက်မယ်အဲ့ဒီပြောကြချက်ဒီအံ့ဩလောက်တဲ့အကြောင်းအရာမျိုးမဟုတ်ပါဘူးဘာဆိုလိုတာလဲဒီလိုဘုရားရှင်ရဲ့ပြောကြချက်ကမအံ့ဩလောက်ပါဘူးတပည့်တော်ကဒီအနာဂါမိမညာဘုံညာရသည့်တိုင်အောင်ကာမဘုံလာကြောင်းဖြစ်တဲ့တန်ရောစဉ်တွေကိုကုန်ခန်းအောင်ကျင့်ခဲ့တဲ့ကျင့်စဉ်ကဂါလျင်တန်လွန်ပြီးတော့အံ့ဩလောက်ပါတယ်လို့ဒီလိုပြန်ပြီးတော့ဖြေတယ်နော်အဲ့ဒီခါကျတော့မှဣသိယံဝတ္တဘောအဘုဒ္ဓံဝတ္တဘောဓမ္မတာဒုက္ခတတယတ္တယိနာမဟိဟိဩဒတဝတ္တနောဧဝရူပံဩတတိမနုဿဓမ္မအလမရိယညာဏတတနာဝိတေသအဓိကမေတ္တိဖတုဝိဟာရံဩသိအံ့ဩဖို့ကောင်းပါလားအမတအံ့ဩပဲကောင်းတယ်မဖြစ်စဘူးဥသိဖြစ်ပါပြီတဲ့လူသမန်တရားကတအုပ်ဖြစ်ပေမဲ့လို့ဒီလောက်တော့ကိုယ်ွယ်အထာရဖြစ်တဲ့လူတို့ရဲ့ကုသိုလ်ကမ္မပရာတရား7ပါးတဲ့တန်လွန်မြင့်မြတ်နေတဲ့အရိယာဖြစ်ဖို့ရညာအမြင်တူးတွေကိုရရှိစေနိုင်တဲ့ဆန်းကျင်သာနေထိုင်ခြင်းရဲ့အကြောင်းဖြစ်တဲ့တရားတို့တရားမြတ်တွေကိုရရှိနိုင်ပါပြီလေဒီလိုရရှိနိုင်ခြင်းဟာအလွန်အားပဲကောင်းပါပြီလေဆိုပြီးတော့အစီလကတ္တဗကြီးကအစီလကကတ္တဗကြီးကစီမံစကားပြောကြတယ်နော်ပြောကြပြီးတော့ဘာလုပ်တယ်လဲလဘေယဟံကပတိဣမဓမ္မေဓမ္မဝိနည်းပပိသံလဘေယဥပတံပရံတခါကြီးရဲ့သာသနာတော်တွင်မှာကျွန်ုပ်ရှင်ဟန်ပြုခြင်းနဲ့ရှင်အဖြစ်ယဟန်ဖြစ်ကိုရလိုပါတယ်ဆိုပြီးတော့တောင်းပန်တယ်အဲ့ဒီခါကျတော့မှသူ့ရဲ့မိတ်ဆွေဖြစ်တဲ့ဒီအစိလကကတ္တဗကြီးကိုအာမန္တဂါရမကျောင်းတိုက်ကိုခေါ်ဆောင်ပြီးတဲ့အချိန်ခါကျတော့မှမထေကြီးတွေကအနှံပြီးတော့ရှင်ဟန်ပြုတ်ပေးပါရန်လျှောက်ထားတောင်းပန်တယ်မထေကြီးတွေကလည်းရှင်ဟန်ပြုတ်ပေးတော်မူပါတယ်ရှင်ဟန်ပြုတ်ပြီးမကြမီတပါးဒီစိတ်ဉာဏ်ရာအရာချင်းကပ်ပြီးတော့နိဗ္ဗာန်ကိုစင်လွတ်နေတဲ့စိတ်ဓာတ်ဖြင့်ကြည်ကြံကြုတ်ကိုပွားများအထုတ်လိုက်တာအရှင်အစိလကကတ္တဗမထေကြီးသည်ယဟန္တာပုဂ္ဂိုလ်တို့အတွင်တပါးအပါဝင်ဖြစ်သွားတယ်အားရစရာမကောင်းဘူးလားသိကောင်းပါတယ်နော်ကဲဒါကစိတ်ဓာတ်တူကျွဲတရားကာကြီးဓမ္မဂတိကအရာမှဣရိရဖို့ရန်အကြောင်းဓမ္မပိရတတရားတော်နဲ့မွေးလျော်ပျော်ပိုက်နှိမ့်ချနေတဲ့သူတော်ကောင်းဖြစ်ဖို့ရန်အကြောင်းဖြစ်တဲ့သုတ်တန်လေးတွေဖြစ်ပါတယ်နော်ခေါင်းဆုံးပြီးတည်ခဲ့တဲ့သုတ်တန်ကိုပြန်ပြီးဆက်ဆက်ကြည့်အောင်ခိလနာသဒ္ဒနာသုတ်တန်ပဲနော်ဒီစိတ်ဓာတ်တူကျွဲတရားကာကြီးမှာဒါသီလလည်းပြည့်စုံတယ်ကလျာဏဓမ္မခေါ်တဲ့ကောင်းတဲ့ကိုကျင့်တရားကောင်းတဲ့တရားဓမ္မတွေနဲ့လည်းပြည့်စုံပုံလေးပဲနော်အဲဒီလိုပြည့်စုံနေတာကိုတွေ့တဲ့အတွက်တရားညောင်သောတနေ့လျောင်းဆက်ပြီးစိတ်ဓာတ်သူကျွဲတဲ့ခါကြီးစိတ်ဓာတ်သူကျွဲတဲ့ခါကြီးတရားညောင်သောလျောင်းဆက်တဲ့အချိန်ခါမှာနတ်တွေကစုပေါင်းပြီးတော့
နောအနာဂတ်ကာလမှာစကြဝဠာမင်းဖြစ်ရဘာလို့ဤဆိုတဲ့ဒီစိတ်ထားလေးတစ်ခုတောင်းတသမ်းပါဆိုပြီးတော့ဝိုင်းတိုက်တွန်းကြနော်ဘာဖြစ်လို့ဒီဘယ်အကျိုးတူကိုမြင်လို့တောင်းတခိုင်းတယ်ယံခောစိတ်တော်ကပတိသီလဝကလျာဏဓမ္မောသစေပဏိဒိသတိအနာဂတမတ္တနာရာဇအတန်ဆက်ကဝတိတိတတ္တခောအယံဧစိတတိသီလဝတ္တစေတောပဏိတိဝိသုဒ္ဓတာဓမိကောဓမိကံဖလံအနုပတ္တိအယံခောစိတ်တော်ကပတိဣစိတတုကျွေတယကจิติကသီလဝကိုခြင်းသီလနှင့်ပြည့်စုံ၏ကလျာဏဓမ္မောကောင်းသောတရားဓမ္မနှင့်ပြည့်စုံ၏ဘလောက်ကောင်းတဲ့တရားတွေနဲ့သူ့မှာပြည့်စုံနေတယ်နားပြီးပြီနော်သစေအကယ်၍ဟံဃာတိအနာဂတမတ္တနာနောအနာဂတ်ကာလ၌ရာဇသက္ကဝတိစကြဝဠာမင်းကြီးသည်အတ္တဖျားလို့ဣတိဣသောသစေပဏိဒိသတိအကယ်၍တောင်းတညာအံတတတောစိတ်ဓာတုကျွေတယကကြီး၏သီလဝတ္တသီလရှိ၍နေသောတတ္တတောစိတ်ဓာတုကျွေတယကကြီး၏အယံစိတ်တော်ပဏိတိဤစိတ်ရဲ့တောင်းတချက်သည်ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်ဣဇေတတိမချွဧကံပြည့်စုံပေလိမ့်မယ်စိတ်ဓာတုကျွေတယကကြီးကကိုကျင့်သီလပြည့်စုံတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်ကလျာဏဓမ္မခေါ်တဲ့အနာဂမိမဉ္ဇဉ်ဘုံဉ္ဇဉ်တိုင်အောင်ကောင်းသောတရားဓမ္မဒီနဲ့ပြည့်စုံနေတဲ့သူတော်ကောင်းကြီးလည်းဖြစ်တယ်ဒါကြောင့်နောက်အနာဂတ်ကာလနဲ့အကယ်၍စေကျေဝိရိမင်းကြီးဖြစ်ခြင်းနဲ့ဆိုတဲ့ဒီစိတ်ကလေးသာတစ်ချက်လောက်တောင်းတလိုက်ပါတောင်းတလို့ရှိရင်သီလစင်ကြယ်နေတဲ့စိတ်ဓာတ်သူကျွဲတရားကကြီးအခုသီလစင်ကြယ်နေတဲ့အတွက်ကြောင့်စိတ်ရဲ့တောင်းတချက်ဟူသမျှဒီမကျွတ်ဧကံပြည့်စုံပါလိမ့်မယ်ဒီလိုနတ်တွေကမြင်တဲ့အတွက်ဒီအကျိုးတွေကိုမြင်ပြီးတော့နတ်တွေကလာတိုက်တွန်းနေတယ်နော်ဓမိကောတရားရှိတဲ့ပုဂ္ဂိုလ်ဒီဓမိကံဖလံတရားနဲ့လျောညီနေတဲ့အကျိုးတရားကိုအနုပတ္တိအဖမအထတတွေ့မြင်ရတတ်ပေ၏တရားရှိနေတဲ့ပုဂ္ဂိုလ်တရားစောင့်တဲ့ပုဂ္ဂိုလ်ဆိုတာတရားနဲ့လျောညီနေတဲ့အကျိုးတရားတွေကိုကျင့်ဖာများစွာသက္ကတကတွေ့ရမယ်ဒီသဘောရှိသူဒီသဘောတရားတွေကိုမြင်တဲ့အတွက်နတ်တွေကဝိုင်းပြီးတော့တိုက်တွန်းကြတာစကြဝဠာမင်းဖြစ်ဖို့ရအတွက်သူ့အတွက်ရင်းနှီးရမယ်ဥစ္စာကဘာလဲစကြဝဠာမင်းဖြစ်ခြင်းနဲ့ဆိုတဲ့စိတ်ကလေးတစ်ခုသာတောင်းတလိုက်ပါခုဖြစ်ဖို့နော်ဆရာမလေးဖြစ်ဖို့တောင်းလွယ်ပါမလားတော်တော်ကြိုးစားရတယ်တော်တော်ကြိုးစားရတယ်နော်မူလရန်ကနေစပြီးတော့ဘွဲရတဲ့အထိနှစ်ပေါင်းများစွာမကြိုးစားရဘူးလားခုဒီမှာစကြဝဠာမင်းကြီးဖြစ်ဖို့ရအတွက်သူရင်းနှီးလိုက်ရမယ်လုပ်ငန်းချက်ကလေးကဘာလဲစိတ်ကလေးတစ်ခုပဲစိတ်ကသာစကြဝဠာမင်းကြီးဖြစ်ခြင်းနဲ့ဆိုရင်ဖြစ်ကိုကျင့်တဲ့ဧကံဖြစ်တော့မယ်ဘာကြောင့်လဲသီလဝကိုကျင့်သီလရှိတယ်ကလျာဏဓမ္မကောင်းသောတရားဓမ္မတွေနဲ့ပြည့်စုံနေတယ်ဒါကြောင့်ဒီနေ့တရားနာပရိသတ်အပေါင်းတော်ကောင်းတို့ဟာလဲကိုကျင့်သီလတွေနဲ့ပြည့်စုံမယ်ဆိုရင်ကလျာဏဓမ္မခေါ်တဲ့ကောင်းသောတရားဓမ္မတွေနဲ့သာပြည့်စုံကြမယ်ဆိုရင်စိတ်ရဲ့တောင့်တချက်ဟူသမျှဒီမချွတ်ဧကံမပြည့်စုံနိုင်ဘူးလားပြည့်စုံနိုင်ပါတယ်နော်အဲ့ဒီခါကျတော့မှဒီကနေ့ဘေးဝိုင်းထိုင်နေတဲ့ဆွေမျိုးသားချင်းတွေကဘာလုပ်တယ်ကဲဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကလည်းအဆုံးမဩဝါဒပေးသွားပါအောင်ဆိုပြီးတော့ဝိုင်းပြီးတောင်းပန်ကြအဲ့ဒီခါကျတော့မှတသမယီဟောအေယံဒိဋ္ဌိတဗံဟောသင်ဆွေမျိုးသားချင်းအပေါင်းတို့သည်တသမတို့ကြောင့်အေဝံဤသောဒိဋ္ဌိတဗံကြည်ကြံကြောကိုပွားများအထောက်ကြပါဒီလိုကြည်ကြံကြောကိုပွားများအထောက်ကြသမှာဆိုပြီးတော့နောက်ဆုံးသူကတရားဟောသွားတယ်နော်ဘုဒ္ဓေအဝဇ္ဇပတတိနသမဏကတဝိသမဣတိပိသောဘဂဝါရံသမ္တံဗုဒ္ဓဝိဇ္ဇာသရဏသမ္မာတောတုကတောလောကဝိတုအန္တုတရောပုရိသဓမ္မသရတိတတ္ထာဒေဝမနုဿာနံဗုဒ္ဓဘဂဝါတိဘုဒ္ဓေဖျားရှင်အပေါ်၌အဝဇ္ဇပတတိနမတုံမလုံးသက်ဝင်၍ယုံကြည်နေတဲ့သရတရားဖြင့်သမဏကတပြည့်စုံကြကုန်သည်ဝိသမဖြစ်ကြပါကုန်အံဣတိဤသို့လျင်ဒုမေဟောသင်တို့သည်သက္ခိတဗံကြည်ကြံကြောကိုပွားများအထောက်ကြပါဘုရားအပေါ်၌မတုံမလုံးသက်ဝင်ယုံကြည်နေတဲ့သရတရားတို့တန်တာမှာဖြစ်เสียမယ်ဆိုပြီးတော့ကျင့်ကြံကြောကိုပွားများအထောက်ပါဘယ်လိုယုံကြည်ရမှာလဲသောဘဂဝါထိုဘုံတော်၆ပါးသဖြင့်ဘုရားရှင်သည်ဣတိပိဣမိနာသာကရဏိနဤသို့လူနာပြမတတ္တဝါတို့၏မြတ်သောအလိုပူဇော်ဒုက္ခခံယူတော်မူတိုင်ခြင်းဒီဟုသောအကြောင်းကြောင့်လည်းပဲအရဟံအရဟမြည်တော်မူပါပေ၏သောဘဂဝါထိုဘုံတော်၆ပါးသဖြင့်ဘုရားရှင်သည်ဣတိပိဣမိနာသာကရဏိနဤသို့သင်္ခါရဝိကာရလက္ခဏာနိဗ္ဗာန်ပညာတိဟုသောသိသိသိတိုက်တဲ့ဉာဏ်ရန်တရား၅ပါးတို့ကိုဆရာမကိုတရားမှုဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ထွန်းပေါက်သိမြင်တော်မူတတ်ခြင်းဒီဟုသောဤအကြောင်းကြောင့်လည်းပဲသမ္မာသမ္ဗုဒ္ဓသမ္မာသမ္ဗုဒ္ဓမြည်တော်မူပါပေ၏သောဘဂဝါထိုဘုံတော်၆ပါးသဖြင့်ဘုရားရှင်သည်ဣတိပိမိနာဇာကာရဏေနဤသောဝိဇ္ဇာ၈ပါးဝိဇ္ဇာ
ဝိဇ္ဇာ၃ပါးဝိဇ္ဇာ၈ပါးသရဏတရား15ပါးနှင့်ပြည့်စုံတော်မူခြင်းတည်းဟုသောဤအကြောင်းကြောင့်လည်းပဲဝိဇ္ဇာသရဏတံပံတော်ဝိဇ္ဇာသရဏတံပံနာမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်တည်းဣတိပိဣမိနာသကာရဏိနဤသို့ကောင်းသောစကားကိုဆိုတော်မူတတ်ခြင်းတည်းဟုသောအကြောင်းကြောင့်ကောင်းသောနိဗ္ဗာန်သို့ကြွသွားတော်မူတတ်ခြင်းတည်းဟုသောအကြောင်းကြောင့်လည်းပဲတုကတောတုကတမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်တည်းဣတိပိဣမိနာသကာရဏိနဤကဲ့သို့သောတလောကသင်္ခါရလောကဩဃတလောကတိဟုသောလောက3ပါးကိုကိုယ်တိုင်မျက်မှောက်ထွင်းပေါက်သိမြင်တော်မူတတ်ခြင်းတည်းဟုသောအကြောင်းကြောင့်လည်းပဲလောကဝိတုလောကဝိတုမြည်တော်မူပါပေ၏သောဘဂဝါတို့ဘုရားရှင်သည်ဣတိပိဣမိနာသကာရဏိနဤသို့မယင်ကျေးတဲ့လူယောက်ျားနတ်ယောက်ျားတိရစ္ဆာန်ယောက်ျားတို့ကိုယင်ကျေးအောင်ဆုံးမတတ်တဲ့အတုမဲ့ပုဂ္ဂိုလ်ဖြစ်တော်မူခြင်းတည်းဟုသောအကြောင်းကြောင့်အနုတ္တရောပရိသဓမ္မသာရတိအနုတ္တရောပရိသဓမ္မသာရတိမြည်တော်မူပါပေ၏သောဘဂဝါတို့မြတ်စွာဘုရားသည်ဣတိပိဣမိနာသကာရဏိနဤသို့လူနာမြမတတ္တဝါတို့၏ဆရာတဆုဖြစ်တော်မူခြင်းတည်းဟုသောဤအကြောင်းကြောင့်လည်းပဲတထာတိဝမနုဿာနံတတတိဝမနုဿာနာမြည်တော်မူပါပေ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာသကာရဏိနဤသို့တတ္တဝါတို့ကိုမိမိကိုယ်တိုင်သစ္စာလေးရတရားမြတ်ကိုထွန်းပေါက်သိမြင်သည်ဖြစ်၍တတ္တဝါတို့ကိုလည်းပဲသစ္စာလေးရတရားမြတ်ကိုထွန်းပေါက်သိမြင်စေတတ်သောဤအကြောင်းကြောင့်လည်းပဲဘုဒ္ဓဗုဒ္ဓမြည်တော်မူပါ၏သောဘဂဝါတို့ဘုန်းတော်6ပါးသခင်ဘုရားရှင်သည်ဣတိပိဣမိနာသကာရဏိနဤသို့ဣတရိယဓမ္မယတာတိရိကမပယတမြည်ဘုံ6လင်းနှင့်ပြည့်စုံတော်မူခြင်းတည်းဟုသောဤအကြောင်းကြောင့်လည်းပဲဘဂဝါမြည်တော်မူပါ၏ဣတိဤသို့လျင်ဘုဒ္ဓဘုရားရှင်အပေါ်၌အာဝဇ္ဇပတ္တာရိနမတုံမလုံးသက်ဝင်၍တည်နေတဲ့ယုံကြည်ခြင်းတတ္တာတရားနှင့်သမဏဂတပြည့်စုံကြကုန်သည်ဝိသမှဖြစ်ကြပါကုန်အံ့ဣတိဤသို့လျင်ဝေါသင်တို့သည်တခိတာပံကျင့်ကြံကြုတ်ကိုပွားများအထောက်ကြပါဘုရားရှင်ရဲ့ဂုဏ်တော်ကိုယ်ပါယုံကြည်ရမလားမယုံကြည်ရဘူးလားယုံကြည်ရဘယ်လိုယုံကြည်ရမလဲလို့ပြောတော့အဝဇ္ဇပတ္တာဒသူတော်ဘာတို့ဆွဲလှုပ်လို့ရှိရင်လှုပ်လို့မရတဲ့ယုံကြည်ချက်နဲ့ယုံကြည်ပါအဲ့ဒီထက်မှဥစဉ်နဲ့ဗုဒ္ဓဂုဏ်တော်လေးတစ်ခုထပ်ပြောမယ်နော်မိမိကိုယ်တိုင်သစ္စာလေးပါးကိုလည်းသိတယ်သရဝါဒီကိုကျွတ်ထိုက်တဲ့သရဝါဒီကိုလည်းသစ္စာလေးရတရားများကိုထွန်းပေါက်သိစေတတ်တယ်ဤအကြောင်းကြောင့်ဗုဒ္ဓမြည်တယ်လို့ယုံကြည်ရမယ်နော်သစ္စာလေးပါးပါလေဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဘာကဒုက္ခသစ္စာလဲဒီကကြီးတွေဒီကကြီးတွေအနိစ္စဆုံးဖြစ်တဲ့ဓမ္မစကြာကြည့်ပါသံခိတ်တေနာပင်စုပါဒာနဲ့ခန္ဓာဒုက္ခအကျဉ်းချုပ်အပြင်ဥပါဒာနဲ့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာတရားအဲ့ဒီဥပါဒာနဲ့ခန္ဓာ၅ပါးကဘာတွေလဲရူပပါဒာနဲ့ခန္ဓာဝေဒနုပါဒာနဲ့ခန္ဓာသင်္ညုပါဒာနဲ့ခန္ဓာသင်္ခါရုပါဒာနဲ့ခန္ဓာဝိညာဏုပါဒာနဲ့ခန္ဓာပေါင်းလိုက်တော့ဘယ်နှပါလဲ၅ပါးစိတ်စနေတဲ့ယုံတရားတွေကိုဘယ်နှပုံထားလဲ၅ပုံနော်ခန္ဓာ၅ပါးဘာကိုရူပပါဒာနဲ့ခန္ဓာခေါ်လဲဘုရားရှင်ကိုယ်တော်တိုင်ကခန္ဓာဝက်ကတာယုတ်ပါဠိတော်မှာခန္ဓာသုတ်တံဆိုတဲ့အမည်နဲ့ဟောထားပါတယ်နော်ယံကိစီရူပအတ္တနာဂတပိစ္ဆောပါဏဣဇဒဝါဖိတဝါဩလာရိကဝါတုကုမဝါဣနာဝပဏိတဝါယန္တုရေတဏိကေဝတာတောဥပဒာနိယအယဟုသတိရူပပါဒာနဲ့ခန္ဓာအတိတ်ယုတ်တရားပိစ္ဆောပန်ယုတ်တရားအနာဂယုတ်တရားဣဇဒယုတ်တရားဗိဒယုတ်တရားဩလာရိကခေါ်တဲ့ယုံရင်ကျမ်းတဲ့ယုတ်တရားသုခုမခေါ်တဲ့သင်္ဝေနုညတဲ့ယုတ်တရားဟိနခေါ်တဲ့ယုံညာနဲ့ယုတ်တရားပဏိတခေါ်တဲ့မောမြတ်တဲ့ယုတ်တရားဒုရခေါ်တဲ့အတိညာနဲ့ဝေးတဲ့ယုတ်တရားတဏိကခေါ်တဲ့အတိညာနဲ့နီးတဲ့ယုတ်တရားအဲ့ဒီ32မျိုးသောအကျင့်အဖြစ်ဒီနေတဲ့ယုတ်တရားဒီသာသဝအာသောတရားတို့ရဲ့အာယုံယူရာ32ပုံနဲ့အတွင်းမှာတည်ရှိနေမယ်ဆိုရင်ဥပါဒာနိယတဏှာတိတိတို့ဖြင့်ငါဟာလို့လှမ်းပြီးဆွဲယူရဖြစ်တဲ့32ပုံအတွင်းမှာတည်ရှိခဲ့မယ်ဆိုရင်အဲ့ဒီ32မျိုးသောအကျင့်အဖြစ်ဒီနေတဲ့ယုတ်တရားအစုပုံကိုဘာခန္ဓာခေါ်လဲရူပပါဒာနဲ့ခန္ဓာခေါ်တယ်အဲ့ဒီရူပပါဒနဲ့ခန္ဓာဒီသစ္စာဒေသနာတော်နိယဘာသစ္စာလဲဒုက္ခသစ္စာတရားတစ်ချက်မှတ်ထားဝေဒနုပါဒနဲ့ခန္ဓာသင်္ညုပါဒနဲ့ခန္ဓာသင်္ကာရုပါဒနဲ့ခန္ဓာဝိညာဏုပါဒနဲ့ခန္ဓာဒီလည်းပုံစံတူပဲဟောထားပါတယ်နော်ဒါကြောင့်32မျိုးသောအချင်းအဖြစ်ကြည်နေတဲ့ခန္ဓာ၅ပါးဥပါဒနဲ့ခန္ဓာ၅ပါးအစုအပုံသည်ဘာသစ္စာလဲဒုက္ခသစ္စာတရားအဲ့ဒီဒုက္ခသစ္စာတရားကိုမိမိကိုယ်တိုင်လည်းထွန်းပေါက်သိတယ်သရဝါတွေကိုလည်းထွန်းပေါက်သိစေတတ်တယ်အဲ့ဒီလိုသိစေတတ်တဲ့ဂုဏ်တော်ကိုဘာဂုဏ်တော်လို့ခေါ်လဲ
ဗုဒ္ဓဂုဏ်တော်အဲ့ဒီဗုဒ္ဓဂုဏ်တော်ကိုယုံကြည်ရမလားမယုံကြည်ရဘူးလားယုံကြည်ပါနည်းနည်းလေးပြန်စဉ်းစားကြည့်စမ်းအဲ့ဒီဒုက္ခသစ္စာတရားတွေမှာအတိတ်ခန္ဓာ၅ပါးပါလားမပါဘူးလားပါတယ်အနာဂတ်ခန္ဓာ၅ပါးလည်းပါလားမပါဘူးလားပါတယ်အဲ့ဒီအတိတ်ခန္ဓာ၅ပါးအနာဂတ်ခန္ဓာ၅ပါးကိုမိမိကိုယ်တိုင်လည်းသိတယ်ကျွတ်ထိုက်တဲ့ဝိနည်းတ attva တွေကိုလည်းသိစေတတ်တယ်ဆိုတဲ့ဒီအချက်ကိုယုံကြည်ရမယ်တရားနာပရိသတ်တွေယုံလားမယုံလားဟုတ်ကဲ့လားဘုန်းကြီးကတော့သိမထင်ပါဘူးဟုတ်တယ်မလားဒါကြောင့်ဦးဇင်းတို့ဒီရင်းမြစ်ကလေးကိုတော့နည်းနည်းနားလည်ဖို့လိုတယ်ဘုရားရှင်အပေါ်မှာတုံ့လုံမှုမရှိတဲ့ယုံကြည်ချက်ပဲဘယ်အခါမှဒီတုံ့လုံမှုမရှိတဲ့ယုံကြည်ချက်ပေါ်လာမလဲမိမိကိုယ်တိုင်ကအတိတ်ခန္ဓာ၅ပါးလက်တွေ့ရှုလို့ရတယ်အနာဂတ်ခန္ဓာ၅ပါးလက်တွေ့ရှုလို့ရတယ်ပစ္စုပန်ခန္ဓာ၅ပါးလည်းလက်တွေ့ရှုလို့ရပြီဒုက္ခသစ္စာတရားတွေဟုတ်တိုင်းမှဆိုသိပြီသိပြီဆိုလို့ချင်းထုံကိုယ်တိုင်ဒီစိတ်ဓာတ်တူကြကြည့်လို့ပေါ့ယုံကြည်ချက်တရားတက်တက်ဖြင့်ဘုရားကိုကိုယ်ကိုယ်သိကနေတဲ့အဆင့်ဟုတ်သေးလားမဟုတ်တော့အသိဉာဏ်နဲ့ကိုယ်ကိုယ်သိကတဲ့အဆင့်ကုမသွားဘူးလားကုသွားပြီယုံကြည်ချက်တရားနဲ့အသိဉာဏ်ဘယ်ရင်ကပို့ပြီးမြင့်မြတ်တယ်အသိဉာဏ်ကပုံမြင့်မြတ်တယ်နော်အသိဉာဏ်ကတန်လုံးမြင့်မြတ်တယ်ဆိုရင်ခုနကဆွေးနွေးထားတယ်ဒါကြောင့်သစ္စာ၄ပါးကိုမိမိကိုယ်တိုင်ကထွန်းဖောက်သိပြီးတော့မှဘုရားရှင်ကိုကိုယ်ကိုယ်သိကမယ်ယုံကြည်မယ်ဆိုရင်ထိုယုံကြည်ချက်တရားသည်အဝဆပတ္တရသူတော်ဘာတို့လှုပ်ချောက်ချတော့လေလှုပ်ချောက်လို့ရသေးလားမရတော့ဘူးအဲ့ဒီအဆင့်အထိရောက်အောင်သင်ဆွေမျိုးသားချင်းမိတ်ဆွေအပေါင်းတို့ကြည်ကြံကြုတ်ကိုပွားများအထောက်ကြပါဆိုပြီးတော့တိုက်တွန်းတယ်နော်ဓမ္မေအဝဇ္ဇပတာဒေနာသမဏဂတဝိသမဒုက္ခတောဘဂဝတ္တဓမ္မောနန္ဒီနီကောအဂါလိကောဣပတိကောဩပတိကောပိစ္ဆတံဝိရိတဘောဝိညုဟိသောကတာအစပိစ္ဆတံဝိရိတဘောဝိညုဟိအဆုံးရှိတဲ့တရားဂုဏ်တော်6ပါးကိုလည်းမတုံမလုတတ်ဝိယုံကြည်နေတဲ့တရားတရားနဲ့ပြည့်စုံအောင်ကြည်ကြံကြုတ်ကိုပွားများအထောက်ကြပါမင်္ဂေအဝဇ္ဇပတာဒေနာသမဏဂတဝိသမသောပရိပါဏဘဂဝတောတဝကတံကောဥဇောပရိပါဏဘဂဝတောတဝကတံကောသာမိစေပရိပါဏဘဂဝတောတဝကတံကောညာယပရိပါဏဘဂဝတောတဝကတံကောညာယပရိပါဏဘဂဝတောတဝကတံကောသာမိစေပရိပါဏဘဂဝတောတဝကတံကောယတိဒသတ္တရိပုရိသယောဂာနိအထပုရိသပုဂ္ဂလဧတဘဂဝတောတဝကတံကောအာဟုနေယောပါဟုနေယောတခိနေယောဣဇလိကရဏီယောအနုတ္တနာပုညခေတ္တလောကတတိသောပရိပါဏအစအနုတ္တနာပုညခေတ္တလောကတအဆုံးရှိတဲ့သံဃာဂုဏ်တော်9ပါးအပေါ်၌လဲမတုံမလုတ်သက်ဝင်ယုံကြည်နေတဲ့တရားတရားနဲ့ပြည့်စုံအောင်ကြင်ကြံကြောက်ကိုပွားများအထောက်ကြပါဒီလိုတိုက်တွန်းတယ်ဘယ်နှချက်ရှိလဲ3ချက်နောက်ဆုံးတိုက်တွန်းတယ်ယံခောပါဏကိတိကုလေတိယဓမ္မတပ္ပတအပရိဝိပဒံဘုိတတိသီလဝန္တိဟိကလျာဏဓမ္မဟိတိအေဝယောတခိတဗံကိစီရဇံတကုသောကုလေအိ၌ယံတရားဓမ္မအကျဉ်လှူပဲဝတ္ထုသည်အဋ္ဌိရှိသဗ္ဗန္တံထောလှူပဲဝတ္ထုအာလုံးကိုသီလဝန္တိဟိကလျာဏဓမ္မဟိသီလဝန္တိဟိသီလရှိတော်မူကြကုန်သောကလျာဏဓမ္မဟိကောင်းသောတရားတစ်ပါးနှင့်ပြည့်စုံတော်မူကြကုန်သောအရှင်ကောင်းအရှင်မြတ်တို့နှင့်အပတိဝိပတံခွဲခြားဝေဖန်ဖို့မရှိသည့်ဝိတ္တိဖြစ်လက်တဣတိဧဝံဤသို့လျင်ဟောသင်တော်တထွေသည်သခိတဗံကြည်ကြံကြုံကိုပွားများအထောက်အပ်၏အိမ်မှာရှိနေတဲ့လှူဘဝတ္ထုပစ္စည်းစုတွေရှိတယ်အဲ့ဒီလှူဘဝတ္ထုပစ္စည်းစုတွေကိုလည်းသီလရှိတဲ့အရှင်ကောင်းအရှင်မြတ်တွေနဲ့ခွဲခြားဝေဖန်မှုမပြုဘဲနဲ့သုံးဆွဲမယ်လို့ဒီလိုဆောက်တည်ပါခွဲခြားဝေဖန်တဲ့ဆိုတာကဘာပြောတာလဲဒီပစ္စည်းကတော့လှူမယ်ဒီပစ္စည်းတော့မလှူသေးဘူးခြံထားမယ်ဆိုရင်ဒါခွဲခြားဝေဖန်မှုရှိတယ်ဒီပစ္စည်းကတအတွက်ဒီပစ္စည်းကသမီးအတွက်ဒီပစ္စည်းကတော့လှူမယ်ဒီလိုဆိုရင်ဒါခွဲခြားဝေဖန်မှုရှိတယ်အဲဒီလိုခွဲခြားဝေဖန်မှုမလုပ်ဖက်နဲ့အိမ်မှာရှိနေတဲ့ပစ္စည်းတွေကိုတိုင်းကပစ္စည်းလို့သဘောထားပြီးသီလရှိနေတဲ့အရှင်ကောင်းအရှင်မြတ်တွေနဲ့ညီတူညီမျှသုံးဆွဲမယ်ဆိုတဲ့ဒီစိတ်ဓာတ်ကိုဝိညူပါဆိုပြီးတော့တိုက်တွန်းသွားတယ်နော်ဒါကောစိတ်တော်ကပတိမိတ္တာမိစေညာတိသာလောဟိနေဗုဒ္ဓိသဓမ္မိသသံဃိသသမာဓိပိတောကာလမဂ္ဂတိဒါကောတောအခါနဲ့စိတ်တော်ကပတိစိတ်ဓာတ်သူကြည်သည်စိတ်ဓာတ်သူကြကြောင့်တရားကားကြည်သည်မိတ္တာမိစေမိတ်ဆွေဆွေမျိုးသားချင်းတို့မိတ္တာမိစေမိတ်ဆွေတို့ကို၎င်းညာတိသာလောဟိတေဆွေမျိုးသားချင်းတို့ကို၎င်းဘုဒ္ဓေသာဖျား၌၎င်းဓမ္မေသတရားတော်များ၌၎င်းသံဃိသသံဃာတော်များ၌၎င်းသမာဓိပိတောဆောက်တည်စေပြီး၍သာဂိသပိကစွန့်ကြခြင်းသာဂတရား၌၎င်းသမာဓိပိတောဆောက်တည်စေပြီး၍ကာလမဂ္ဂတိကွယ်လွန်ခဲ့လေပြီဘုရားမမတုံးမလို့တဝင်ယုံကြည်ဖို့တရားတော်နဲ့မတုံးမလို့တဝင်ယုံကြည်ဖို့သံဃာမတုံးမလို့တဝင်ယုံကြည်ဖို့ဘေကံစွန့်ကြခြင်းသာဂတရား၄ချက်မှာဆောက်တည်စေပြီးတဲ့အချိန်ခါတရားလည်းဟောပြီးရောစိတ်ဓာတ်သူကျွဲတဲ့ကတိလည်းကွယ်လွန်သွားပြီကွယ်လွန်တော့ဖေဖုံဘွားရောက်တယ်ဗြဟ္မကြီးတော့ရောက်တယ်ဘယ်ဗြဟ္မကြီးရောက်တယ်ဆိုတာအတိအကျမရှိတော့လဲ
ရေပုံရတတ်မှတ်ချက်အရာဥစ္စလို့သာသနာတော်မှာကွယ်လွန်သွားတဲ့ပုဂ္ဂိုလ်အများစုကတော့သုဒ္ဓဝန္တပြမပြုတဲ့ရောက်ရှိပါတယ်နော်။ဘာကြောင့်ဒီစိတ်ဓာတ်သူတဲ့ကကြည့်သည်ဒီလိုအတ္တဆုံးအများဆုံးအကျိုးတရားရရှိရတယ်။ဧကတဒန္တမေရဝီဧကဓမ္မသမာဟိတောဒေဝဗုဒ္ဓမနုဿောဝဧကပတ္တောပမောတတိဧကဓမ္မသမာဟိတောအတ္တဆုံးအများဆုံးဖြစ်တဲ့တရားတို့တရားများနှင့်ပြည့်စုံသည်ဖြစ်၍ဧကတာအမြတ်ဆုံးအတ္တဆုံးဖြစ်တဲ့ယရဏသုံးပါးအားဓာတာပိတုလေးရှိတဲ့မေတ္တာဝိပညာရှိတဲ့သူတော်ကောင်းသည်ဒေဝဘုဒ္ဓဝါနတ်ဖြစ်တော်၎င်းမနုဿောဝါမနုဿဘုဒ္ဓဝါလူဖြစ်တော်၎င်းဧကပတ္တောအတ္တဆုံးအမြတ်ဆုံးဆိုတဲ့အကျိုးတရားတို့ရောက်ရှိသည်ဖြစ်၍ပါမောတတိနှစ်သက်ရှင်ပြဝမ်းမြောက်ရပေတည်းအတ္တဆုံးအမြတ်ဆုံးဖြစ်တဲ့တရားတို့တရားမြတ်ဒီနဲ့လည်းပြည့်စုံတယ်အတ္တဆုံးအများဆုံးဖြစ်တဲ့ရဏသုံးပါးမှာလည်းလှူဒန်းလေရှိတဲ့ပညာရှိသူတော်ကောင်းဖြစ်တယ်ဒီအကြောင်းနှစ်ချက်ကြောင့်လူဖြစ်ခြင်းလည်းဖြစ်ပါစေနတ်ဖြစ်ခြင်းလည်းဖြစ်ပါစေအတ္တဆုံးအများဆုံးအကျိုးတရားတွေကိုရနိုင်တယ်ရပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေထိုင်ရတယ်ဒီနေ့တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းစိတ်ဓာတ်သူကျွဲကြောင်းတရားကကြီးကိုအတုယူပြီးတော့အတ္တဆုံးအများဆုံးဖြစ်တဲ့တရားတို့တရားမြတ်တွေနဲ့ပြည့်စုံအောင်ကြည်ကြံကြုတ်ကိုပွားများအထောက်နိုင်ကြပါစေအတ္တဆုံးအများဆုံးဖြစ်တဲ့ယရဏသုံးပါးမှာလည်းပေကံလှူဒန်းစင်ကြဲနိုင်ကြပါစေလို့တိုက်တွန်းခြင်းဖြင့်ကဲတရားဤကုန်းချုပ်ကြစို့နော်ဟိတဝါဂာမိပပစိန်တို့တန်တော်ခံပြီးရစိန်တကာတေတုံမီပြလူသိခါဟောပပိစိတာသူပေတလာတန်တော်ဖရာအလျာပိစေကာနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့သည်ခံပြီးရာစိန်တကာနည်းနည်းတဲ့တန်တော်ဘောတွေကိုနည်းနည်းစွာကြံစင်အကြံကောင်းဝင်တော်မူကြကုန်၏ဖြစ်၍ကာမေရှိကပြုဖန်ကုသိုလ်ကံတို့စီမံထောက်မှလက်ရောက်ရာသာမြာလာဇနီတဲ့ကြည်ကြည်ငယ်နှင့်နိနွယ်ရော်ယူကိုရောတို့ပိုင်သားသည့်ကာမဝတ္ထုအစွတ်စွတို့ကိုဟိတဝါငါတို့ပိုင်ညာဤကာမတရားတို့သည်အများနှင့်ဆက်ဆံပြီးဒီကဝန်ချမ်းယန္တိကမြောင်များတကယ်ကိုကြောက်လန့်ဖွယ်ဒီပါတကားဟုကြောက်အပ်တော့ဉာဏ်ကျွယ်လွတ်လွတ်ကြီးစွန့်ဖယ်တော်မူကြကုန်သည်ဖြစ်၍ပပစိန်သူဂရဝါဒတမ္ပါဒဟုကိစ္စမြမြောင်းလူတို့ပေါင်းဝနှောင်းကိုလွတ်အောင်ကြုံလျက်ယုံကံထွက်၍နှစ်သက်ရှင်လန်းရှင်ဟန်ပြု၍တောထွက်တော်မူကြလေကုန်မည်ဒုံမေပိမြတ်နေခံမဓာအတရားဟုသန္နာကိအောင်သင်သူတော်ကောင်းတို့သည်လည်းပဲပပိစီတာဝတ္ထုကာမဘုဒ္ဓမြမှမယအရာကြုံလဲရဲ့ယုံကံထွက်ကြကုန်သည်ဖြစ်၍သူဘေကလာသမရိတာမိဖျားခေါ်မင်ပုံအတွင်တို့ရှိခင်လေးမြနှစ်သက်အပ်သောသီလကိုယ်စီကိုယ်ခံရှိကြကုန်သည်ဖြစ်၍ဒီထိုဘုရားအလျာပိစေကာနှင့်အရိယာနွယ်လောင်းဟောတို့ရှိကသူတော်ကောင်းတို့ကိုအနုသိခာဟောအတုလိုက်ခကျင့်တရာကိုကျင့်ကမသွေအားထုတ်နိုင်ကြပါစေကုန်သတည်း